ကျေးဇူးတော်ရှင်အေကမဟာပဏိတာမောဂုတ်ဆရာတော်ဖျားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြည်ပေါ်တွင်ဆယ်ရက်ဆန္ဒလ60ခုနှစ်၌ဟောကြားဆုံးမတော်မူသောတဏမာနချုပ်ဒိဋ္ဌိပြုတ်ရေးတရားတော်သမုဒ္ဒနာကောတာတာရှိတယ်ဆိုတာတရားနာဘူးတဲ့ပုဂ္ဂိုလ်မှန်ကခန္ဓာကိုယ်ရှိတဲ့ပုဂ္ဂိုလ်မှန်ကကြွယ်တိများလိမ့်မပေါ့ဗျာမှန်ပါပါဘုရားဒုက္ခတရားတိတ္တသမုဒ္ဒနာကောတာတာရဲ့မှာကိုတစ်ခုရှိနေသေးတယ်ဆိုတာသိဖို့ရည်ကြည့်ပါလေမှန်ပါပါသမုဒ္ဒနာကောတာတာရဲ့ဘာရှိနေတယ်ဆိုဆံမင်းထဲမှာငါးဝင်းနေတာရှိတယ်မှန်ပါပါသွားတဲ့မှာရောမှန်ပါပါအဲ့ဒါကိုဒကာရမတို့သုံးဇန်ကုဋ္ဌာသသိရင်မပြီးသေးဘူး။ငါဝင်နေတာသိမှသောတာပန်တည်မှာ။မှန်ပါပါ။သုံးဇန်ကုဋ္ဌာသသိရင်မပြီးသေး။သုံးဇန်ကုဋ္ဌာသတစ်ခုတစ်ခုထဲမှာဘာဝင်နေပါလဲ။မှန်ပါပါ။ငါဝင်နေတာကိုလည်းသိဖို့ရည်ကြည့်ပါသေးတယ်။မှန်ပါပါ။အဲ့ဒီငါဝင်နေတာကိုသိမှသက္ကာယဒိဋ္ဌိကပြုတ်မယ်။မှန်ပါပါ။ကဲဒကာရမတို့တရားစပါပြီတဲ့ရတ္တသုံးဇန်ကုဋ္ဌာသသိပါရဲ့ဆိုရင်လည်းမပြီးသေးတာလဲရှင်းကြပါလားရှင်းပါဘူးဗျာတခုတခုသောကုဋ္ဌာသရံဘာဝင်းနေဒါကြောင့်ငါမေဆံဝင်တွေငါမေစစုလေးဖျားကြီးသွားစုရအောင်ငယ်အင်းငါမေလဲလို့ရရောက်ရဘုရားကျွတ်စီခြင်းကျုံလာဆိုပြီးဆံမင်းထဲမှာငါဝင်းနေရတယ်သင်ရှာသွားလေတယ်ဥရာတို့အဲလက်ဆက်ကလေးတွေလောက်ပြီးတကလာသွေးဖြိတ်ပြီးတကလာဝတ်ကြငါခေသွားလေဆိုတော့သွားရင်မှလည်းငါဝင်နေတာမသင်ရှာဘူးရုပ်သာဆိုငါခေကူလေဆိုပြီးတကလာသုဒ္ဓမသွားပြီးတကလာငါဝင်နေတာတော့မရှိဘူးလားဒါပြန်သုံးနေကွာတာဆိုသိရင်လည်းငါပြုတ်ပါမလားလို့မေးရင်လည်းဖြေကြပါငါမပိတ်သေးလို့ရှင်းပြဘုန်းကြီးတရားဓမ္မတွေမှာပယ်လေးပါးတကမပိတ်သေးလို့မှတ်လိုက်စမ်းပါငါမပိတ်သေးရင်အပယ်လေးပါးတကမပိတ်သေးဆိုတာရှင်းပါဒါကြောင့်ဘုန်းကြီးတရားဓမ္မတွေသုံးဇန်ကောဒါသသမထကိုကြိုးစားယူနဲ့အဲမှာငါဝင်နေတာမဖြုတ်ခဲ့သည်ရှိတော့ငါဆိုတဲ့တက္ကရာဒိဋ္ဌိကိုတဲ့ဒဂရမတွေကဖြုတ်နိုင်တဲ့ဤနဲ့မဖြုတ်ကြလို့ရှိရင်ဖြင့်ဒဂရမတွေသမထကုသိုလ်သာဖြစ်၍နိဗ္ဗာန်ရောက်ကြောင်းမဲ့ကုသိုလ်မဖြစ်နိုင်ဘူးဆိုတာထူးထူးခြားခြားမှတ်စမ်းပါမှန်ပါဗျာဒါသိရင်ပြီမှန်ပါဗျာကောင်းပြီဒါဖြင့်ယနေ့ဒီကားလို့ဆိုရင်အဲ့ဒီသက္ကာရဒိဋ္ဌိဆိုတဲ့ငါဝင်နေတဲ့သက္ကာယဒိဋ္ဌိကိုဒကာရမတွေကမဖြုတ်ဘူးလို့ဆိုလို့ရှိရင်ဖြင့်နိဗ္ဗာန်ကိုလည်းမသိတော့ဘူးလို့မှတ်ပါဘုရားသက္ကာယဒိဋ္ဌိမဖြုတ်နိုင်တဲ့ပုဂ္ဂိုလ်ဒီနိဗ္ဗာန်လည်းမသိပါဘူးသက္ကာယဒိဋ္ဌိမဖြုတ်နိုင်တဲ့ပုဂ္ဂိုလ်ဟာနိဗ္ဗာန်မှမသိဘဲနဲ့ဒကာရမတွေနိဗ္ဗာန်ရောက်လိမ့်မယ်မျက်မှောက်ပြုလိမ့်မယ်ဆိုတဲ့စကားသုံးလို့နှုံးလို့ကိုဖြစ်နိုင်ပါဘုရားအဲ့ဒါလေးသိချာသိတော့မှဩနိဗ္ဗာန်သိခြင်းဒိဋ္ဌိပြုတ်တာသိမှနိဗ္ဗာန်ကိုလည်းရောက်နိုင်တယ်ဒိဋ္ဌိပြုတ်မှလည်းနိဗ္ဗာန်ရောက်နိုင်တယ်ဒိဋ္ဌိကြောင့်သိမှလည်းနိဗ္ဗာန်ရောက်နိုင်တယ်ဆိုတဲ့ဥစ္စာကိုမိရိမဘာနာကပါရိတော်မှာသိသေးချာချာလာပြီးဒီကလာထားရဖြစ်လေသောကြောင့်ယနေ့တရားနာရတဲ့ဒကာဓမ္မတွေအတွက်မှာဖြင့်ငါတို့သည်ဒိဋ္ဌိကပြုတ်တော့မှာပဲပြုတ်ပြီနဲ့ပြင်နေတဲ့နိဗ္ဗာန်ရောက်ကြောင်းအကျင့်ကောင်းလည်းငါတို့ရတော့မှာလေဒီအကျင့်ကောင်းငါတို့ကြိုးစားကျင့်လိုက်ရလို့ရှိရင်ဖြင့်လူရကြီးဖြင့်ရောက်ကြီးရောက်တော့မှာပဲဆိုတာသေသေးချာချာမှတ်ပြီးနာကြပါဒိဋ္ဌိဆိုတာကဓမ္မတို့သင်ရှားရှိတဲ့အဲကနေတဲ့ဆံမင်းအဖြစ်ရှားရှိအဲ့ဒီထဲမှာငါဝင်နေပါဘာအထင်ရှားမရှိဘူးလားသုံးဇန်ကုဋ္ဌာသဘောနဲ့ထင်ရှားရဲ့အဲ့ဒီထဲငါကွာဆိုတာလေးကဝင်မနေဘူးငါဆိုတဲ့ဒိဋ္ဌိလေးကအဲသုံးဇန်ဘုံဘုံတော့အပုံတိုင်းမှာငါဥငါအသေးငါအတွေ့ငါစီအစရှိနေဝင်နေသောကြောင့်
ဩဒီငါရှိတဲ့ကာလပတ်လုံးဖြင့်နိဗ္ဗာန်အမြဲတမ်းွယ်နေလေရဲ့ဆိုတာမှတ်ထားရမှာငါရှိနေနိဗ္ဗာန်အမြဲတမ်းွယ်နေတဲ့တရားလို့ဆိုတာအားလုံးဒီလိုရှင်တရားဓမ္မတွေရောလေးလေးစားစားမှတ်ပါအဲ့ဒီတော့ဘုရားရှင်ကိုရမေရှိကတက္ကဒိဋ္ဌိဆိုတာများကောဘယ်နေရာမှမရှိပါစေနဲ့ရှိလို့ရှိရင်ဖြင့်ငါဘုရားအစိုးရအကြောင်းကြတော်မူခြင်းဟာတက္ကရာရီရှိနေတာဆိုရင်ကျမ်းကြအကြီးဆုံးပဲလို့ဆိုပြီးတတ္တိယဝိယဝမထောတေရှာမနောဝမတ္တကေတက္ကရာရီချင်းဘာနာယတတော်ဘိက္ခုပြိပစေဆိုတဲ့ဥစ္စာအာလုံးဆရာတော်များရောဖရာခင်ကုရမေကြီးရဲ့ယေကြီးပြောလို့ဆိုလိုက်ရှိရနော်တက္ကရာရီဆိုတော့ယံဝအလံနဲ့ထိုးလိုက်တာတောင်မှဖြည်းဖြည်းမှဖယ်ခြင်းဖယ်ပါခန္ဓာဆံမြင်တဲ့ငါဝင်နေတာ၊သွားတဲ့ငါဝင်နေတာ၊မွေးလို့တင်တဲ့ငါဝင်နေတာကိုဒီတဲ့ရေကြီးထုတ်ပါကွာ။ဆိုတော့ရေကြီးစွာမဟုတ်ဘူးလား။မှန်ပါဗျာ။ဒေချာမန္တဝမတ်တကေ။အုတ်ဆောင်ဒုညာကဆေဘောဆေလေးမိလေးတောက်လိုက်၊ဆေလေးတောက်လိုက်တဲ့အခါကျလို့ရှိရင်ကိုယ်စီမံမိဘွားလေးလွန့်လာတော့အုတ်ဆောင်ကလည်းစီရင်နဲ့ဆက်ကျင်းတော်နိုင်တဲ့ဆိုင်းရည်တတိရှင်များဆိုတော့အဲ့ဒါနင်းလာပေမဲ့မနှိမ့်ဉာဏ်နေပါကွာဘုရားကခံနေငါဝင်နေတာလေးအရင်နှိမ့်လိုက်ပါဆိုတော့ဒကာဓမ္မတို့ပဂတိဘေးတဲ့တက္ကရာရိတိဘေးကကြီးမှန်ပါဘုရားဥပါဝံဘယ်ဘေးကကြီးပါလဲပဂတိဘေးတဲ့တက္ကရာရိတိဘေးကကြီးတယ်ဆိုတာသဘောကျလားမှန်ပါဘုရားဒါကြောင့်ယနေ့အရေးကြီးတဲ့အချက်ကိုမနေ့ကလည်းပြောခဲ့ပါတယ်ယနေ့အဲ့ဒီကဆက်လက်ပြီးဒီကလာအဂိဝသနိဗ္ဗာန်ကြောင်းနိဗ္ဗာန်အထင်ရှားရှိပုံခန္ဓာယဉ်ဉဏ်တို့မရှိပုံနိဗ္ဗာန်ဆိုတဲ့တရားကတော့ထင်ရှားရှိပုံနဲ့တကယ်ကြွယ်ရူလာဘူးတို့တကယ်တတူပါအောင်လို့နာကြရတယ်နော်မှန်ပါပါဘုရားတော့တော့တန်တရားလုံးယနေ့ပြောခြင်းဒါလေးကဥပါတော်မနေ့ကဆက်ကလေးပြောကြအောင်လို့နော်မှန်ပါပါသတ္တရဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ဤစိတ်နေစိတ်ချတမျိုးမှန်ပါပါဘုရား။ဩစေရဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ဤစိတ်နေစိတ်ချတမျိုးမှန်ပါပါဘုရား။ဘယ်နှမျိုးပါလဲ။မှန်ပါပါဘုရား။သတ္တရဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ဤစိတ်နေစိတ်ချတမျိုးမှန်ပါပါဘုရား။ဩစေရဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ဤစိတ်နေစိတ်ချမှန်ပါပါဘုရား။ဘယ်နှမျိုးရှိပါလဲ။မှန်ပါပါဘုရား။အဲ့ဒါလေဒီနေ့ဥပုံနေမှာလာနိုင်တဲ့ပုဂ္ဂိုလ်များနာရဒီကလည်းဆိုရင်သံဃာကအစတန်ရှာမှုတွေ့အောင်ရှေခဲ့တယ်လို့ဘုရားကလည်းဟောတယ်။ဘုရားတွေလည်းကင်းကဝါလူသဲစုအမောက်ငယ်မြပွင့်ခဲ့တယ်လို့ဆိုတာလည်းဘုရားဟောတယ်မူတယ်။ဒီထဲမှာတဆူနဲ့မတွေ့တဆူနဲ့တွေ့လို့ပြတ်တမ်းဝင်ဖို့ရတော့ဘာဖြစ်လို့ဝင်ခဲ့တုံးလို့ကိုယ်အကြောင်းကိုစဉ်းစားပါ။ဘုရားတွေလည်းနဲတာမဟုတ်ဘူးနော်။မှန်ပါပါဘုရား။သာသနာထားခဲ့တဲ့ဘုရားတွေလည်းရှိတာပဲ။မနက်ပါသာသနာမထားတဲ့ဘုရားတွေလည်းရှိတာပဲအဲ့ဒီထဲမှာလည်းကျတော့လူဖြစ်ခဲ့၊နတ်ဖြစ်ခဲ့၊တိရစ္ဆာန်ဖြစ်ခဲ့အပင်ငယ်နေခဲ့ဆိုတော့တခါတည်းစစ်တမ်းဝင်တဲ့ဘုရားသူတည်ဘုရားတွေလည်းရောက်ခဲ့ကြတာနဲ့ကျုံးခဲ့ဆုံးခဲ့ကြရတယ်ဆိုတာမှန်ပါပဲသို့တော့ဘယ်နဲ့ကြောင့်ဘုရားနဲ့တွေ့ရင်မကျွတ်တရားနဲ့တွေ့ရင်မကျွတ်သာသနာထားခဲ့ခြင်းကြောင့်တန်ဃာတွေရှိရပါတဲ့သားနဲ့ဒီဃာဓမ္မတွေခုတည်းတိုင်းနဲ့ခန္ဓာဝန်တန်ဃာ96ပါးလမ်းကြံသွားနေရပါလိမ့်မယ်ဆိုတော့မေကွန်းထုတ်ဖို့လိုလာတယ်။မှန်ပါပါဘုရား။ဘာငယ်ခန္ဓာဝန်ထမ်းသမားနော်။မှန်ပါပါဘုရား။ဒီကံနာရေးကနာတော့ထားပြီးသွားမနေရဘူး။မှန်ပါပါဘုရား။ယခုတရားနာလာကြတယ်ဆိုလို့ရှိရင်ဖြင့်ကိုယ်ခန္ဓာကိုထမ်းလာခဲ့ရ။မှန်ပါပါဘုရား။ဩဘာရာဝေပြင်းဆက်ခန္ဓာဆိုတဲ့အတိုင်းခန္ဓာရေးထမ်းပြီးကြတော့လာခဲ့ရတာကခန္ဓာကလည်းအနိစ္စလားအနိစ္စလားမေးတော့အနိစ္စခန္ဓာကြီးထမ်းဒုက္ခလားဒုက္ခလားလို့မွေးပြန်တော့ဒုက္ခခန္ဓာကြီးချမ်းလာခဲ့ရတယ်အနတ္တလားအတ္တလားလို့မွေးပြန်တော့အနတ္တခန္ဓာကြီးမပိုင်လာကြီးချမ်းလာခဲ့ရတယ်အတုပါလားဒုက္ခလားလို့မွေးလိုက်ပြန်တော့ဩအတုပါကြီးချမ်းပြီဒီတရားပေါ်ရင်များခင်ဗျားတို့အရှေ့ဘဝကျွန်းနဲ့ဝင်လာတာများလည်းအံ့ရပါပဲအတုပါချမ်းပြီဝင်လာခဲ့ရတယ်အတုပခန္ဓာကြီးသံပြေကလာဝင်လာခဲ့ရတယ်ဆိုတာဥလာဘူးတို့ကကြွရဲတို့ကစစ်တို့ညင်းဖို့လိုသေးလားမှန်ပါပါဘုရားဒုက္ခသစ္စာလားဒုက္ခသစ္စာလားမှန်ပါပါဘုရားဒုက္ခသစ္စာကြီးသံပြေဒီတရားကမလာခဲ့ကြဘူးမှန်ပါပါဘုရားဩော်တန်မြတ်ခကြီးကအထမ်းကလည်းအ
အမှန်တန်ဆက်စုပ်စရာကောင်းတဲ့ခန္ဓာကြီးကထောင်းပြီးဒီကာလသံလျာခရီးတယ်မှာဘိုးဘွဲတို့ရဒီဘွဲတို့ရစက်တွေဆက်စရာလေးကြီးတိုးနေရတယ်ဆိုတာကသဘောကျခံရတဲ့ခန္ဓာကိုယ်ကအတုပါလားသူပါလားအတုပါပါအတုပါဓမ္မီတရားဝဲတို့ရနတ်ပြည်ရင်သွားတို့ရဗမာပြည်ရင်သွားတို့ရဘယ်နဲ့ကြောင့်ဒါရီစီတန်လျာခရီးတယ်ဝန်ကံမှာ96ပါးလမ်းကျမ်းမှာမနိုင်ဝန်ထားပြီးပြင်းနေရပါလိမ့်မလဲဆိုတာဥပအောင်မေးဖို့လိုလားမှန်ပါပါမေးဖို့လိုလားတော့ဘုန်းကြီးဓရမတွေကရှင်းရှင်းနဲ့မှတ်လိုက်ပါသက္ကာရဒိဋ္ဌိမှာသတ္တရဒိဋ္ဌိတခုမပြုတ်ခဲ့လို့လေဘုရားဆူဆူနဲ့မကျွတ်ခဲ့တယ်မှန်ပါပါဥစေရဒိဋ္ဌိတော်ကောင်းရှိလို့ဘုရားဆူဆူနဲ့တွေ့ခဲ့များတော့လည်းမကျွတ်ခဲ့ဘူးမှန်ပါပါထိုကဲ့သို့သတ္တရဥစေရနှစ်ခုတခုခုရှိနေတဲ့အတွက်မရွတ်ခဲ့တဲ့သံဃာဝန်တန်းကမ96ပါးလမ်းကျမ်းမှာမနိုင်ဝန်ထားပြီးဒီကာလနေခဲ့ကြရတယ်။သေတဲ့အခါကျတော့ဝန်ပြီးပြီးရှာထွက်ပြီးသေခြင်းသို့သေခဲ့ရတဲ့ဘဝကြီးပဲလို့ဆုံးဖြတ်ပြီးချက်။သေတဲ့အခါကျတော့သေခဲ့ရပါလိမ့်။သေခြင်းသို့သေခဲ့ရတယ်ဆိုတာဓမ္မတွေသေသေးချာချာမှတ်ပါ။သာကိစ္စလည်းမပြီးဘဲနဲ့သိခဲ့ရတော့သာဝန်သိသေးတယ်။မှန်ပါပါ။အမိကိစ္စမပြီးဘဲနဲ့သိခဲ့ရတော့မှန်ပါပါ။ဩဘုန်းကြီးဒကာရမတွေသိခြင်းဆုံးနဲ့သိခဲ့ရတဲ့ဘုရားတွေကမများလားကြီးလား။မှန်ပါပါ။နောက်ဘုရားတွေလည်းဖွင့်ပါရဲ့ပန်းနဲ့တပည့်တွေတို့ဘုရားအသေးလို့နေကံကြီးဘယ်နဲ့ကြောင့်မရောက်ပါလိမ့်ကြုံလို့ဘုန်းကြီးဒကာရမတွေကဆက်လက်နေခဲ့ပြီးရှိတော့သတ္တရတော်ကောင်အခန်းရှိနေလို့မှန်ပါပါ။ဥစေရတော်ကောင်အာဒီဒိဋ္ဌိနှစ်ခုတစ်ခုခုရှိပြီးဒီကရာနေတဲ့အတွက်ခွန်ကြီးတို့ဒကာရမတွေမှာသံဃာဝန်ဝင်ကြီးကမှာ96ပါးလမ်းကျမ်းမှာမနိုင်ဝန်ထမ်းပြီးအထုတ်ချရတဲ့အခါရှာထွက်ပြီးချမှန်ပါပါဘုရားရှာထွက်ပြီးသိရရမှန်ပါပါအမလေးဒကာရမတို့သူတို့ဖြစ်ဆိုကြီးကဖြင့်သံဃာမှာဓမ္မုံကရိုက်ထားမယ်ဆိုလို့ရှိရင်ဥပါဝင်ကိုယ့်ဟာကိုယ်တောင်ပြန်ကြည့်ဝင်ကြရမရှိရှိပါဗလားဒါကလူနှိမ့်ဆက်လို့ဤကဲ့သို့ဖြစ်ဆိုခြင်းနဲ့ကျင့်ဝပါလိမ့်မလဲလို့ဘုန်းကြီးဒကာဓမ္မတွေကမေးလို့ရှိရင်သတ္တရတော်၎င်းဗျာဥစေရတော်၎င်းရှိနေတော့ဘုရားဆူသူကမချွတ်ခဲ့တာနဲ့မကျွတ်ဘူးဗျာသူကဲ့သို့မကျွတ်တဲ့အခါတပည့်ရဆိုတန်မြတ်ခီလန်ကျန်ကြီးတဲ့မှာ96ပါးလန်ကျန်ကြီးတဲ့မှာခန္ဓာဝန်တမ္မမနိုင်ဝန်ထမ်းပြီးခါလာတခုဝင်နဲ့တခုဝင်ပြောင်းပြီးကာလသွားရတော့မယ်ဆိုတခုဝင်ချမှာရှာထွက်ပြီးခဲ့ရရှာထွက်ပြီးဖြတ်ဆိုပေါက်ပြီးနောက်တော်ဝင်ထမ်းရပြန်တယ်ဗျာဘုရားကကြောက်ရယ်ကြောက်ပြပါဘုရားဒကာကျော်ကနေကြောက်ပြပါဘုရားအားလုံးဒကာဓမ္မတွေမပြင်းပါနဲ့အောင်ဆိုတာများဟာဆရာဘုန်းကြီးကဒကာဓမ္မတွေသူ့ဒကာဓမ္မတွေကျုံးတာကိုမကြည့်နိုင်လို့လို့မောင်းဝေပါနဲ့ဝန်တန်းတော်ဘုရားမှာမလို့သိရှာထွက်ဒီမှာမြင်သေးလို့မပြုံးပါနဲ့ဝန်ကြပြီးမှသေမှပြုံးပါလို့ဆိုတာကိုသတိပေးခြင်းလို့ဣတိယစလာပါတယ်ဆိုတာသိချာမှတ်ပါပါဘုရားသိချာရလားပါပါဘုရားဥပါဝင်သိချာရပါပါဘုရားဝန်တန်းတော်ရှိတယ်မှန်ပါပါဝန်တန်းတော်ကောင်းအောင်သမီးဝန်ချိုးဝမေဝန်နေထိုင်ရဗျာထိုင်ပါပါလာရကောင်းမဲ့လမ်းကလည်း96ပါးလမ်းကျမ်းဟိုဉာဏ်၄ခုရှိဒီဉာဏ်၄ခုရှိဟိုဉာဏ်ပန်းနံရှိလို့ငှက်ပြာယောဂသင်ဒီဉာဏ်ရေမကောင်းလို့ငှက်ပြာယောဂသင်ဆိုတော့သွားရတဲ့လမ်းကလမ်းကောင်းလမ်းလမ်းကျမ်းလမ်းကျမ်းမနိုင်ဝန်ထားသွားရတာနိုင်ဝန်ထားရတာဒါကြောင့်မနိုင်ဝန်ထားရတဲ့အဲမှာမှကာမသာစပယ်ရဆောင်ရတဲ့အောင်းငင်နေတဲ့ဥပအောင်လို့သွားတဲ့ကနှာလေးသေးလေးဟင်ရစားရဝန်နှုတ်သေးလေးမဆောင်ပါဘူးအမရေကတော့စပယ်ရဆောင်ရတဲ့အောင်းငယ်နေတဲ့လူမာတဲ့ဝန်ကန်းမမှာလည်းစပယ်ရလေးဆောင်ပါသေးတာဘူးလွယ်ချက်စမ်းကြည့်ရလက်ကငွာလေးတွေ့ရနှာဘူးလေးတွေ့ရဟမ်အဲမွေးဘူးလေးတွေတွေ့ရဟာတရားဓမ္မတွေဘာလေးဆောင်တာကတော့ဆိုတော့အိုးစပယ်ရဖရလမ်းပြည့်စင်တဲ့နေရာပြည့်မှာဖရသဘောကျလမ်းမှာပါတဲ့ပြည့်စင်တဲ့နေရာပြည့်ကြောဘိုးတဲ့ဝန်ကြီးကလေးတော့ပြည့်မှာပဲချွေတွေချက်လို့ပြည့်ပေါ့ဗျာခန္ဓာဝန်ကြီးကလည်းလေးတယ်မလေးရဘူးတောင်တက်ကြီးမှာသာလေးမှန်းကြည့်ပြီတောင်တက်ကြီးမှာသူများကြောင့်မောတာလားသူ့ထံကလည်းမောတာအဲခံရတာတော့ခံရပါစီတော့တဲ့
လမ်းကလမ်းကြမ်းလမ်းကြမ်းလားလမ်းဆိုးလားလို့နေတော့အပူတွေလည်းပါတယ်အေးရေတွေရောအင်းရေကောင်းရေဆိုးရေရေဆိုးရေဟုတ်တယ်ရောဒါရင်နဲ့လမ်းကြမ်းနဲ့သွားတဲ့ခါတောင်းပြီးစမ်းပြီးမြုံမိတဲ့ခါကြလို့ချင်းချင်းခန္ဓာစိတ်ကြီးကလည်းနေနေရလားခန္ဓာစိတ်ကြီးကမနေနိုင်တော့ခொနဲ့ကလွယ်သေးပါတဲ့စပယ်ရာလေးတွေကဥပအောင်ပါလို့ရတယ်အတုံးကြီးရပါလေဆိုတာရင်းနေပြီလားတခါကျော်တော်များယခုတရားပွဲလာတာဓမ္မမျက်မှန်တက်လာရခန္ဓာဝဟံမရလက်ကျင်လို့တက်တာမဟုတ်ပါဘူးမဟုတ်ပါဘူးဗျာဘယ်နဲ့ကြောက်ပါလဲနော်ခန္ဓာဝခံရတာသူ့ကိုစပယ်ရာစားထိုးပြီးဒီကလာလာခဲ့ရတယ်မဟုတ်ပါဘူးဗျာငကိဉ္ဇလုံးညမရလို့ဥပါင္ကြီးစပယ်ရာစားထိုးပြီးမဟုတ်ပါဘူးဗျာဒီဝါငကိုရွေးတဲ့အချိန်မှာနောက်ပြမျက်မှန်ဝင်ကြီးခံရတာကဓမ္မုသမ္မာပါဗျာ။ကောင်းပါရဲ့ကောင်းမွန်ခံရတာကအမျိုးပါဗျာ။ကောင်းပါကဝတ်တည်ပတ်ရတာကအမျိုးပါဗျာ။ဩငါကူက400တင်ဘူး400ဖေုံဆင့်ပြီးလမ်းကျန်သွားပြီးရှားထွက်တော့သေးပါလိမ့်မယ်ဆိုတာဘုရုမဗျာကြီးပြင်းနေလို့မလိုတော့ဘူး။သမ္မာပါဗျာ။လိုသေးလား။မလိုပါဘူးဗျာ။ဒကာဓမ္မတွေခင်ဗျားတို့ဓမ္မရင်းများသွားတော့ဆွဲခြင်းကိုမဆောင်ဖဲ။ဖဲရပါဗျာ။လက်ဆွဲခြင်းမောင်းဖဲရပါဗျာ။ဟာဘာလေတုံးလို့စပယ်ရတယ်ဗျာ။ရင်းကြီးကြပါဘာတွေပါလဲပေးရပါဗျာဘာလို့ဆိုဒီစပယ်ရာတွေတော့ရင်းကြီးဆောင်ရပါလိမ့်မယ်မေးတော့မှလမ်းပြက်မာတွေကဒဘုံကြီးပါတယ်ဗျာခန္ဓာဝင်ကြီးပြက်မာတွေကလေဘာတွေပါပါလိမ့်ခန္ဓာဝင်ပြက်ပြာတွေကဒဘုံကြီးပါဘူးလားအဲ့ဒါကြောင့်ကိုယ်ခန္ဓာဝင်နဲ့ကိုယ်ဆန်းရသေးစပယ်ရာအိတ်လည်းလွယ်ရသေးဘယ်နဲ့ကြောင့်လဲဆိုတော့96ပါးလမ်းကျမ်းမှာရှာထွက်သေးခဲ့တဲ့ဘဝတွေများလုံးဝန်ပြီရှားတတ်သေးတဲ့ဘဝတွေများတော့လို့ဆိုတာကိုမြင်လို့လိုသေးလားဒီထဲကသားလေးတွေသမီးလေးတွေဆွေလေးတွေမျိုးလေးတွေခင်မသေးတော့ကျောပေါ်ကမြားပိုးလိုက်ခြင်းသေးပါဘုရားရှင်းမှဖြစ်ရတယ်ဒါကကျွဲအတော်ဆုံးနေဘူးလားဒုက္ခနာဝံကမှမမခိုင်တော့မလင်တော့လို့စပယ်အိတ်ကိုချိန်ပြီးဘေးတဲ့ဘေးလွယ်ထားရတဲ့ထဲထဲမှာဒါကသေးမိလေးပိုးခြင်းသားလေးပိုးခြင်းအဲမိလေးပိုးခြင်းဆိုလို့ရှိရင်ဘေးကနေကြည့်လို့ရှိရင်သူ့စပယ်ရာအိတ်နဲ့သူ့ဟာကလည်းအကောင်းဖို့ဒီထဲကကျုံပေါ်ကြီးတင်ပါလို့ပြောသေးတယ်ဆိုတော့မိုက်လိုက်တဲ့ဖြစ်ဖြစ်တော့ပြောဖို့ကမရှိတော့ဘူးမှန်ပါပါသဘောပါကြဘာဘာဖြစ်ဖြစ်လဲမိုက်လိုက်တဲ့ကိုယ်ခန္ဓာဝင်အတွက်စပယ်ရာအိတ်ကဘေးကလွယ်ရသေးဒီထဲကနေဒီသားလေးသမီးမိလေးရင်ပါပေါ်မှာတင်လို့ဘောလကောင်းငရင်ဒီဘေးမာဇရံတင်းရေဇရုံကျော်မာဇရံပိုးရေဇောလကောင်းဝန္ဒနမနဲ့သူ့ဟာကြည့်ကောင်းနေလားမကောင်းပါဘူးခင်ဗျသူ့ဟာကြည့်တော့ဝန္ဒနမကပြုံးလို့ပေါ့လေမှန်ပါပါသူမီးရေသူပိုးလို့မှန်ပါသူသမီးလေးသူပိုးလို့ပါအဲသူ့စပယ်ရာဣကရောပိုးရောအမေလမ်းကရောလမ်းကကျမ်းတယ်လမ်းကျမ်းလို့သိနေကြလို့ယူလာတဲ့အထဲမှာဝန်သူပေါ့ပေါ့နေလားလားထပ်ပိုးကြီးလာသေးလားထပ်ပိုးကြီးသဘောပါကြ။ဩအင်းရတော့အေးဆိုးတဲ့ဘုရားကြီး။ဒါပဲကြာကြာဒီဝန်နေပြီးပြီးဥပါဝင်သေဘောဝင်နေရ။မှန်ပါပါ။ဒီဝန်နေပြီးပြီးတော့မှန်ပါပါ။ညီရဲ့စိတ်မချ၊ပါလေးစိတ်မချဆိုတဲ့ဒီဝန်နေစိတ်မချတဲ့ဝန်ကြီးပြီးပြီးကသေဘောဝင်လိုက်ရတာဘုရားကောင်းဘယ်လောက်ရှိ။မှန်ပါပါ။မေတ္တာနိုင်မှုဆိုတာကောင်းကောင်းရင်းနေပါဗျာ။အဲ့ဒါဒီတိုင်းဒီကဲ့သို့သောအစ္စရကွယ်ကျုံနေဘဝတွေဟာကဲတခါတည်းဘလို့များများခဲ့မေးရနိုင်မလို့အခုလည်းတရားဓမ္မတွေဒီဝင်ငယ်ဆန်းရဲ့ဖဲလာကိုရဲ့ဖဲလာလို့မေးရင်တခါကျော်ဖြေထုတ်စမ်းဩတို့ကလည်းဘာဖြစ်လို့ဝန္ဒနာဖြစ်မသိပါလိမ့်မယ်ဆိုတော့ဒိဋ္ဌိကမခွာနိုင်တော့သစ္စာကမသိဒိဋ္ဌိကမခွာနိုင်တော့သစ္စာကမသိတော့ဒုက္ခသစ္စာကိုဒုက္ခဆင့်နေပါလားလို့သူမသိတော့မသိပါဘူးဗျာဒိဋ္ဌိကမခွာနိုင်တော့ဒါကဟာရေကငါယုံရမှာပဲမှန်ပါပါသဘောကျဒိဋ္ဌိကငါဟာရေငါယုံရမှာပဲဆိုပြီးဒိဋ္ဌိကဥသိနေတော့သစ္စာကသိသေးရဲ့မသိပါဘူးအဲ့ဒီသစ္စာမသိတာလည်းဘုရားကြောင့်မသိတာတုံးဆိုတော့ဒိဋ္ဌိကြောင့်မသိတာမှန်ပါဘူးဗျာဒါဖြင့်ဒကာဓမ္မတို့ဒီဒိဋ္ဌိမှမခွာနိုင်ရင်သစ္စာမသိသစ္စာမသိလို့ရှင်စက်ကုံဥဒ္ဒဘာရီမဖြစ်ဖြစ်သေးရဲ့မဖြစ်ပါဘူးစက်ကုံဉာဏ်မျက်စိတွေဥဒ္ဒဘာရီသစ္စာကိုသိတဲ့ဉာဏ်မျက်စိဖြစ်ရည်လာနိုင်သေးရဲ့နားနိုင်ပါဘူး
ခိုင်းဒီကဲတော့ဉာဏ်မျက်စိကြီးကိုမိစ္ဆာဒိဋ္ဌိဆိုတဲ့မျက်လုံးကဖုံးပြီးတခါလာတိုင်းတော့သမာဓိရှိဆိုတဲ့ဉာဏ်မျက်စိကဒကာသက်စမ်းနေမကန့်နေဘူးလားအဲ့ဒါကြောင့်ခန္ဓာဝင်ကြီးဆန်းရတာကိုသိသေးတယ်သပယ်အိတ်လွယ်ရတာဒါဓမ္မတွေကအင်းတို့မှာတရားကလေးတွေကံကဆွဲကံနဲ့သူကရင်တယ်တော့မှနေတယ်ပိဿဒသပယ်အိတ်မှန်ပါပါပိဿဒဘာလဲသပယ်အိတ်ဆိုတာဘာဖြစ်လို့သပယ်ဆောင်းလာဒီချင်းခန္ဓာကြီးကိုကမကောင်းလို့ပြက်တတကြီးပါလေလို့ဒီသပယ်အိတ်ဆောင်းလာတာသူကအလှမှန်နေတာမှန်ပါပါဥပါရဏပြောလိုက်ဆံပါဗျာသပယ်အိတ်ကဒီချင်းဘာပါလဲမသိရင်ခင်ဗျားတို့သိကြတယ်နာပါတယ်လက်ကင်မောပါတယ်လက်ကင်မောပါတယ်နှိုက်ရွှတ်တဲ့အခါတုတ်ဖို့မှန်ပါပါအတုပခန္ဓာကြီးကအတုပပြပါကိုဗျာမှန်ပါပါချွေးတွေထွက်လာတဲ့အခါချွေးတုတ်ဖို့မှန်ပါပါဒီတဲ့ငွေလေးပါလေခိုက်ကြံတော့ပါဘာလို့ပေါ်တော့လမ်းလဲစားဖို့ဖို့အမလေးဒီကံကြီးကိုတခါတော့ဘိန်းထဲမှာတခါတော့အင်ဂျင်ဝိုင်းလေးဘာလို့ထိုးဖို့ဆိုတဲ့အိဗယ်တွေမပါဘူးလားဒါအိကအလှအိလားတခါတော့မှတို့တဲ့သေးသေးချာချာစဉ်းစားကြည့်ကြမှာလားတဲ့ခန္ဓာကြီးမကောင်းလို့စပယ်ရဆောင်ခဲ့ရတာလားခန္ဓာကြီးဆောင်ခဲ့ရတာလားဒါရင်နေမိတဲ့လူကလည်းတခါတည့်ရှားနေမှာဖြစ်နေရှားပါဘူးဒီအိဘောရမှတ်ပြီးဒီကလည်းဒါလေးကမှရင်တယ်ပြင်ပြီးဒီကလားညာသစ္စာညာမရှိဘူးဆိုတော့ဒုက္ခသစ္စာမို့ဒုက္ခကုညီကိုသိပါလားဆိုတာလည်းတည်ရင်းနေခဲ့ပါလားအဝိဇ္ဇာကလည်းတည်ဖုံးတယ်နော်ဟုတ်ပါဘူး။ခိုင်းတာနဲ့သံဃာရဲမှာဒီအိတ်လွယ်ပိဋကလာဒီလိုဝတ်တင်နဲ့သွားနေရတာလမ်းကြမ်းကလမ်းဆိုးကဝေါင္ကကိုယ်ခန္ဓာဝေါင္ကဒဝံစပယအိတ်ကဒဝံသာဝံမီးဝေါင္ကဒဝံနေဖြစ်ပိဋကလာနေတော့သေးကြောင်မှတချို့များဝိညာဉ်တော်ရဏမချုပ်နိုင်ဘူးမှန်ပါပါဘာကြောင့်မချုပ်နိုင်လဲဆိုတော့ပေးကြကျွေးကြလည်းရှိရကြရကြလည်းရှိမပြောကြရတဲ့ကိစ္စကလည်းကျုံမှန်ပါပါအိုးဒီကျမ်းမှာတခါတော့သူ့စိတ်ထဲမှာဇွေးဇောဇွေးကြီးများပြန်ပြီးနာချုပ်မြန်နေတယ်ကြီးတယ်ဥပါဘူးမချုပ်ဘူးလားသေကံဤသေကံဤမှန်ပါပါဇောဇွေးကြီးများပြန်ပြီးချုပ်နေကြတယ်ဝန်ပြီးနေတာမှန်ပါပါဘာဖြစ်နေလဲခင်ဗျာအဲ့ဒီလွန်ပြီးနေတဲ့အခြေကကိုယ်ကလည်းမပြောနိုင်ဒကာဓမ္မတို့ကိုယ်ကပြောနိုင်လေရဲ့ပြောလို့ကအချိန်ကြီးရမရဘူးဘုရားလည်းပြေးလိုက်တာကဘယ်လိုပြေးတယ်ဆိုတော့ငါသွားမယ်ခကြီးကလည်းတော့လေတောင်းလေး၆တင်ကြီးရဲ့ဦးတွေလည်းမြင်ရဗျာဒရားကြီးကလည်းကြောက်เสียကောင်းဒီဘက်ကလည်းစိတ်မချဘုဘက်ကလည်းကြောက်เสียကောင်းဒီကြားထဲမှာဒကာလည်းဝိညာဉ်ထုတ်တာဒကာဓမ္မတို့ဒီလိုကြီးသေးခဲ့ရတာကြီးပဲဆိုတာကယဉ်ကြီးပြအဲ့ဒါဘာမပြုတ်လို့ဒီကဲ့သို့အဖြစ်ဆိုးနဲ့ကျုံရပါလိမ့်မလဲဆိုတာအမေးထုတ်ပါပတ္တရဒိဋ္ဌိသောတကောအဲ့ဒီစေရဒိဋ္ဌိသောတကောဤကြောင့်တစ်ခုကြောင့်ဒဂရမရေတဲ့ဘုရားဆူဆူနဲ့လွဲခဲ့ရတာဘုရားကလွဲတာလားဒိဋ္ဌိကလွဲပေးနေတာလားဘုရားကလွဲတာလားဒိဋ္ဌိကလွဲတာလားဘယ်ရည်ရှိဘယ်ရည်ရှိပါလေ။ကဲကဲပေါ်လာ။ပေါ်ပါရဲ့။ပေါ်ပြီ။ဒါရင်ဒါဖြင့်ဒကာဓမ္မတို့ဒီလိုလုပ်ကြပါလေ။ကိုယ့်ကိုယ်ကိုအကဲခတ်ကြပါလေနော်။မှန်ပါပါ။ငါသောတရာရည်ရှိတဲ့ပုဂ္ဂိုလ်လား။ငါဥစေရာရည်ရှိတဲ့ပုဂ္ဂိုလ်လားလို့ကိုယ့်ကိုယ်ကိုအကဲခတ်ပါ။မှန်ပါပါ။ဒီအကဲကတရားကိုယနေ့ပြန်ပြီးဒီကရာဟောပါလေ။မှန်ပါပါ။ငါသောတရာရည်ရှိတဲ့ပုဂ္ဂိုလ်လား။ငါဥစေရာဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်လားဆိုတာကကြိုးပုဂ္ဂိုလ်ကိုကဲ့ခန့်နှစ်ခုတစ်ခုရှိရလားမှန်ပါပါဥပအောင်ပါလေနှစ်ခုတစ်ခုလားဒါကကြိုးရိမ့်နေတာရိမ့်ပါပါဒါမီးဒါဖြင့်ဒကာဓမ္မတို့ပုဂ္ဂိုလ်ကိုကဲ့ခတ်တော့မှဩဘုရားဆူဆူနဲ့လွဲခဲ့ရတာဘာပါလိမ့်လဲဆိုတဲ့လက်တွေအရှင်းရှင်းပေါ်တော့မယ်ပေါ်ပါပါဘောပဲပေါ်ပါပါဒိုင်းလေးဒကာဓမ္မတွေကစဉ်းစားတာပေါ့ကနဝဲလေးကနဝဲလေးတင်ရတဲ့ခါကြလို့ရှိရင်ဝိစ္စကြောင့်လေးဘာလို့ရောက်နိုင်တာမှန်ပါပဲသို့တော်လည်းဒီသားတွေမိလေးတွေနဲ့ရောက်ရဖို့အတူတူဖြစ်အောင်ဆိုပြီးကလည်းနင်လည်းပြင်နင်လည်းရှင်ရောက်နင်လည်းလူဦးဘဝအတူတူလာခဲ့ကြတာနောက်နေ့ဘဝဝင်ရအတူတူဝင်ကြရအောင်နေ့ဘဝများမိစကြအတူတူသွားကြရအောင်ဘာလို့ရှိပါလဲသတ္တရာလေးရှိတယ်ဘုရားဓမ္မဘုံဘဝတရား
ဘာလေးဒီပါအဲဘယ်ချိန်ဝင်တာဘာလဲမလုံးသေးတဲ့အခါကျတော့လူရင်းသားနေမှာဈာကိုဝင်ချတယ်ဘယ်ချိန်ဝင်တာဘာလဲလူရင်းသားနေမှာဈာကိုဝင်ချတယ်သဘောပါအဲ့ဒီတော့လူရင်းသားနေလူရင်းသားနေကနေပေါ်ရောက်ကြအောင်အစ်စ်ဖြစ်ပါတယ်ဆိုတော့သူတို့နဲ့မှာအင်းဒီဘောကနေကောင်းများမိဆက်ကြသူတို့နဲ့အတူတူသွားခြင်းတဲ့ဒီဘောကသူတည်နေသေးတယ်ကဟိုဘောကချမ်းသာလည်းများအောင်ဤကဲ့သို့ဉာဏ်တော့လေဒီဘဝဟိုဘဝဆက်နေပြီအဲ့ဒါကဘာရည်ကြည့်ဆုံးအဲ့ဒီသောတာရည်ကြည့်ရှိနေတဲ့ပုဂ္ဂိုလ်ဖြစ်ခဲ့လို့ရှင်လေဘုရားနဲ့တွေ့များတော့လေဒကာဓမ္မတို့ဒိဋ္ဌိအပင်ကခံနေတဲ့အတွက်ဝေဒနာမချော့ဝေဒနာမပြတ်ဘူးသဘောကျခိုင်းတာဖြင့်ဒကာကျော်တို့အာရုံတရားတွေလည်းစဉ်းစားကြည့်ကြသောတာရည်ကြည့်ဓမ္မမများဘူးများပါဘူးဒဂရမတွေဘာများပါလဲဒါပြန်နိဗ္ဗာန်ကံွက်တာကဘုရားသခင်ကိုရမကြီးကလည်းသောဝကဒိဋ္ဌိကိဉ္စီတင်္ခါရမိစ္ဆတော်ပတ္တတော်အနုလောမခန္တရာသမ္မာနာရဝိကရိတိနေသံဌာနဝိကတိသာဏဂံနိဗ္ဗာန်အင်မုထုတခုသောဒိဋ္ဌိရှင်းနေလို့ရှင်ကွာတဲ့သစ္စာလျော်တဲ့ဉာဏ်တော့မရပါဘူးတခုသောဒိဋ္ဌိရှင်းနေသစ္စာလျော်တဲ့ဉာဏ်တော်မရလို့ရှင်းဖြင့်ခင်ဗျာသင်္ခါရနိစ္စတော်ဉာဏ်မခန္ဓာသမ္မာနာတဝိသတိဉာဏ်ဉာဏ်ဝိသတိအနုနာမခန္ဓာအသံပါဏကတော်သမတ္တနိဒံအောက်ကမတိတိဉာဏ်ဌာနဝိသတိသောတပတိဉာဏ်မရနိုင်ဘူးကွာသစ္စာနဲ့လျော်တဲ့ဉာဏ်တော်မှဒိဋ္ဌိတစ်ခုခံနေမရဘူးဘယ်တော့မှသမတ္တနိမဆိုရက်မဟုတ်မပြန်မြဲတဲ့မိန့်ညာကိုမရနိုင်ဘူးဘာခံနေတယ်ဆိုရသိကြရှင်းပြရှင်းပါဘာလေးဒီခံနေဒီရာဓမ္မရေဘုရားဆူဆူနဲ့လွဲခဲ့တာဘာနဲ့ဘာကြောင့်လွဲပါလိမ့်မလို့ဆိုရက်ကိုယ်ထဲအမြင့်ကိုသိလားဘာလေးဒီပါဒါကဒကာဓမ္မတို့တန်ရုံးစင်များတဲ့ပုဂ္ဂိုလ်ပါနော်တခြားရောသာမမသိကနာမမသိပဲနဲ့ကိုယ်နဲ့ကိုယ်ကိုသိကိုပြီးတာလို့သူတို့သိတယ်သူတို့ပြီးတာပဲဆိုပြီးဥစ္စေတာဒိဋ္ဌိကမှာတော့မရှိဘူးသိရတဲ့သူတို့ကသူလည်းမနေကြပါဘူးသိတာအေးပါလေသိပြီးတာပဲသိပြီးတာပဲဆိုလို့ရှိရင်ဖြင့်သူကသိပြီးပြတ်တဲ့ဒိဋ္ဌိကမရှိဘူးလားဒါကြတော့ဥစ္စေတာဒိဋ္ဌိကမှာလို့ဆင်းရဲမှမဥစ္စေတာများတယ်လို့မရိယံပြောခဲ့သဘောကျအဲ့ဒီပုဂ္ဂိုလ်ကလည်းဘဝတိုင်းမှာဒါနသီလကနေခဲ့တော့ဆင်းရဲတွေကများလေလေသူဥစ္စေကလေးကြီးကတန်လေလေဒါဘုရားစုစုတရားဟောပြီးကြတာအမျိုးမျိုးဘုံဘုံချွတ်လောင်းလောလန်းတွေကိုတရားစီကြီးအကုန်ကြီးပြီးကြတာမြင်များတော့လေသူမှာတဲ့ဗေဒိတိခံနေလို့ဘုရားကပြိဋိဘံစံသူချွတ်တန်းဝင်ရပါလိမ့်မလဲမေးရင်ရေးပြီးပြတခုပါလိမ့်မယ်အင်းဒါပြင်ဒကာဓမ္မတို့ခင်ဗျားတို့မှာဘာကြီးကျယ်ခမ်းနေဒီနှစ်ခုတစ်ခုခုဖြင့်ခံရမကန်းနေဖို့ဆိုတဲ့စာဒကာဓမ္မတွေရိပ်မိကြရှင်းပါဘုရားဘာပါလဲသစ္စာရေရှိဥစ္စေရာရေရှိနှစ်ခုတစ်ခုခုခံနေတဲ့အတွက်ဘုရားရေကင်းတာပါလို့သဲခြင်းကဝင်များတော့လဲသစ္စာနုရောမိကညာမယသမဂ္ဂနိဒာဓမ္မဆိုတဲ့မဉ္ဇဏ်မဖောက်မပြန်မြဲတဲ့သောတပတိမဉ္ဇဏ်ဓမ္မပင်ဒီပါဠိတော်မှာလာတဲ့မရတော့သောတပန်လည်းကာဏာရန်ရန်တကမဖြစ်နိုင်ဘူးဆိုတဲ့ပါဠိတော်အတိုင်းဒကာဓမ္မတို့ဘုရားကရုဏာမရှိတော့လွဲရတာလားကိုယ်ဒိဋ္ဌိမပြုတ်လို့လွဲရတာသိသိချာချာမှဆံမာဒိဋ္ဌိတစ်သက်မှတစ်ခါကြားရတဲ့ရားနော်ဘုရားရှင်ကကရုဏာမရှိလို့ကြွပွဲနဲ့လွဲကြရတာလားကိုယ်တန်တဲ့ဒိဋ္ဌိနှစ်ခုတစ်ခုခုခံနေလို့ကြွပွဲလွဲရတာလားသေသေးချာချာမှတ်ပါဒကာဓမ္မတို့ကျက်ကဒါနနဲ့လည်းမရောက်ဘူးပိရနဲ့လည်းမရောက်ဘူးလို့ဒီလိုမျိုးလိုက်မှန်ပါဘူးသမထနဲ့လည်းမရောက်ဘူးဝိပဿနာနဲ့လည်းမရောက်ဘူးလို့ဒီလိုမျိုးကနဲ့ဒိဋ္ဌိကိုမပြည့်လို့မရောက်ဘူးမှန်ပါဘူးဥပအောင်ပါတယ်ဒီကကအာရုံတရားဓမ္မတွေဘာကြောင့်မရောက်ပါလဲ။ဒါဖြင့်ဒိဋ္ဌိကိုမပြည့်လို့မရောက်တာဆိုတာသိကြပါလား။ဒါကြောင့်တရားဓမ္မတွေကိုယ့်ကိုယ်ကိုကဲခတ်ကြည့်တော့မှငါဘုံဝါးตายရသလားနှစ်သက်သလားဆိုတာကြည့်လိုက်။ရှိလို့ตายရနှစ်သက်ကတော့ကိုယ်နေရာလေးကိုပြောပြီးဒီကံက
ကိုပြုတ်ကြတာလေးနဲ့ကိုနောက်ကခံစားမယ်လို့အပြောကြီးပြောနေတဲ့ပုဂ္ဂိုလ်ဘာသိရှိပါလဲဟုတ်ငွေတနေတယ်ဒီနေ့ကွာရှိတဲ့ကောင်းကမရှိကမ္မတကမသိပြီးတာပဲဆိုတော့ဘာသိရှိအဲ့ဒီလေးကြီးနှစ်ခုကလူတင်းရောက်မှာတစ်မျိုးလိုရှိရတယ်မရှိဘူးလားဆိုတော့ရှိလို့ရှိရင်ဒီလေးကြီးနှစ်ခုတစ်ခုရှိလို့ရှိရင်သစ္စာသိတဲ့ဉာဏ်ရနိုင်မှာဒါပြန်သစ္စာသိတဲ့ဉာဏ်မရနိုင်လို့ဆိုတော့သစ္စာလေးပါးနဲ့နိဗ္ဗာန်သိတဲ့ဉာဏ်ကိုမပါတော့မပါဘူးဗျာမပါတော့ဘယ်တော့မှနိဗ္ဗာန်ရပါမယ်ဟဲ့ဘယ်ပင်ခံနေပါလဲဒါကဒီဒိဋ္ဌိပင်ခံနေတာပေါ်ကလားဒါကြောင့်ဘုန်းကြီးတို့မိဘရှင်များညာကနဲ့ဒီဘဝများကြတာတော့ခဲ့ကြတယ်ဒကာရမတွေဒါနနဲ့လို့လည်းမဟုတ်ဘူးသီလနဲ့လို့လည်းမဟုတ်ဘူးသမထဝါဒနာနဲ့လို့လည်းမဟုတ်ဘူးသွေးကြက်မမားပါစေနဲ့ဒိဋ္ဌိမပြုတ်လို့နိဗ္ဗာန်မရတာဘယ်လိုဆိုကြပါ့မလဲဒကာကျားနာသီကြီးနဲ့ထောင်မရအောင်ဘယ်နဲ့ဒိဋ္ဌိမပြုတ်ကျင်နိဗ္ဗာန်ရလိမ့်မယ်လို့မယူပါနဲ့ရှင်းလားရှင်းပါဟောမနေ့ကပြောခဲ့သတ္တရာလေးကြီးရှိတဲ့ပုဂ္ဂိုလ်များတော့ဘုံဘဝတွေတော့ရှိတယ်ဆိုတာလည်းသူယုံကြည်တာနဲ့ကောင်းတာလည်းကောင်းကျိုးပေးတယ်မကောင်းတာလည်းမကောင်းကျိုးပေးတယ်ဆိုတာလည်းသူရင်ကြည်တာလည်းဆိုရရင်ကုသိုလ်တော့ပြုပါလေပဏ္ဏကတရားကမင်းကပဏ္ဏကတရားကအကုသိုလ်ကြတယ်အမှန်တရားကြတယ်ရရမဲ့ဘုံဘဝဝတ်ကြတယ်သိပ်သာရတာပဲကုသိုလ်တွေကိုသိပ်ပြောတာပဲခွေးတွေနဲ့ရိုက်နေကြလို့ရှိရင်ဖြင့်ဒကာရမတွေမကြည့်ရဘူးဘာဖြစ်လဲကုဘဝလေသူစွန့်ရမှာနှမျိုးမတော်ရိုက်သေးတော့ရင်ဖိုးဘဝနဲ့မပြောရတော့ဘူးဒါကြောင့်ဖိုးလေးတွေဘာဖြစ်ကြလဲရိမ့်မိကြအဲ့ဒီကြီးတဲ့ပုဂ္ဂိုလ်လေးဒီကားလို့ဆိုလို့ရှိရင်ဖြင့်သူ့ဘဝလေးသူနှမျောတယ်လားမနှမျောဘူးလားဒါပြန်သူ့ဘဝလေးသူခင်တွေ့တဲ့အတ္တဒိဋ္ဌိရှိမရှိဒါကြောင့်တတ္တရဒိဋ္ဌိကသာအရှိများတယ်ရိမ့်မိလားတတ္တရဒိဋ္ဌိကသာအရှိမများဘူးလားသဘောပါကြဩဇေရာဒိဋ္ဌိကတော့ဖြင့်တဲ့ဒကာရမတွေရှိရတဲ့ပုဂ္ဂိုလ်ကနဲဆင်းရဲစိတ်ကြီးပေါက်တဲ့အခါကျတော့ကွာသေးလိုက်တာအေးတယ်လို့သေလိုက်တာအေးတယ်လို့ဆိုရတဲ့သူနောက်ဘဝဘာမှမဖြစ်တော့ဘူးဆိုတဲ့အယူမျိုးယူလိုက်ကြတယ်အဲ့ဒါကြတယ်လေတဲ့အပြတ်ယူလိုက်တဲ့အတွက်ဩဇေရာဒိဋ္ဌိပဲပြေးသူစိတ်နေစိတ်ထားလေးကတော့ဒကာအောင်မှတ်လိုက်စမ်းပါဘုဘဝတွေတော့ရှိတယ်ဆိုတော့သူယုံကြည်တယ်ကောင်းတာလည်းကောင်းယူပေးတယ်မကောင်းတာလည်းမကောင်းယူပေးတယ်ဆိုတော့သူသိတာသိပါတယ်ထိုကဲ့သို့ပင်ဒီများဆိုတော့သူမကောင်းတာကရဲတင်းတင်းလို့ပဲကောင်းတာဘယ်တော့မှမလုပ်ဘူးဥစ္စေရာလေးရှိတဲ့ပုဂ္ဂိုလ်ကလည်းမကောင်းတာတော့ကောင်းတာတော့ဘုံဘဝကြရောက်ရမယ့်ဘဝကြတော့မตายရဘူးတဲ့ဥစ္စေရာသမားကတို့တော့လေဒီညမှာဘာသူတို့မေးတဲ့ခါကျမှသတ္တရာလေးကြီးရှိတဲ့ပုဂ္ဂိုလ်ကတော့ဘုရားနဲ့တွေ့တော့ဘုံဘဝခင်ကြော်လို့ဘုံဘဝထဲမှာသူကကိုးအောင်နေဘုရားကသစ္စာလေးပါးတရားမဆို तू မကြိုက်နိုင်ဘူးမကြိုက်နိုင်ဘူးဘုံဘဝထဲပဲနေပါတော့မယ်ဆိုပြီးကြတယ်ကျွတ်တန်းကို तू ရတာမလို့ရှင်သေးသတ္တရာလေးကြီးကမှပါတယ်ဒါကြောင့်ဘုရားနဲ့တွေ့တော့ဘုရားတော်ကနဲ့တွေ့တော့ကျွတ်တမ်းမလို့ခြင်းသားကဘယ်ဒိဋ္ဌိတုံးအဲဘုရားနဲ့တွေ့တော့မကျွတ်တဲ့ဒိဋ္ဌိပေါ်လာဘူးဟုတ်ပါဘူးဥစ္စေရာဒိဋ္ဌိဓမ္မကလည်းဘုရားနဲ့တွေ့တော့ကောင်ဘုရားနဲ့မတွေ့တော့သက္ကောဘုရားရဲ့ဒိဋ္ဌိမတွေ့လို့ရှိရင်ဥစ္စေရာဒိဋ္ဌိဖြစ်နေတာသူကဒိဋ္ဌိခံနေလို့ကျွတ်တမ်းဝင်သေးရဲ့ဟုတ်ပါဘူးဂိုင်းဒါဖြင့်တို့တော့လည်းသူတို့ကခုရှင်းပြန်လိုက်တဲ့အခါကျတော့ဥစ္စေရာဒိဋ္ဌိဓမ္မကဘုရားနဲ့တွေ့တယ်ရှိတော့ဘုရားကြီးပန်ဖို့လွယ်တယ်သဘောကျဘုရားကြီးမပန်တော့ပါဘူးဆိုလို့ရှိရင်ချက်ချင်းသာဝကအလုပ်တွေလုပ်ပြီးတကလားနိဗ္ဗာန်ဝင်လေးရှိတယ်ဒါပြန်ဒကာတော်မရင်းနှတ်ဆရာကရှေ့ပိုင်းမှာမှတ်ဆရာကဩသတ္တရာကနိဗ္ဗာန်နဲ့ဝေးတယ်ဥစ္စေရာကနှခုဆုံးရှိနေတာနိဗ္ဗာန်ကမရတာတော့အမှန်သဘောကျနှခုဆုံးရှိနေရင်အဲ့ဒါကြောင့်ခမားတို့ပါရီသီတွေသွေးတွေမျိုးတွေခင်နာမင်းနာကျင်နာတွေကိုဘုန်းကြီးတို့ကမနာလို့မရှိစိတ်တော့မရှိပါဘူးမှန်ပါပါဗျာတက္ကရာဒိဋ္ဌိညာသဘောကျလားကျောက်ကျက်ကျလို့ရှိရင်ငါကိုသားကကိုဆုံးပါလို့မရကိုသမီးကဆုံးပါလို့မရပြီဆိုမှပြင်းနေတော့လားသေခံပြဟဲ့ဒီကျတော့ဥစ္စေရလာကြတယ်မှန်ပါပါဗျာ
ဒီကြတော့ဘာသာရလိမ့်မယ်အင်းသက္ကရာတည်းဥစေရာတည်းလည်းရှိနေတယ်အိမ်နေတော့ခင်လိုက်တဲ့ယူရဘူးမဟုတ်လို့ဟမ်ဒီတော့ဘာလဲနေပါလဲအဲလူမကျအဲ့လိုမပါတဲ့ကရှူရမြူရသတင်းစာကကြောင်ရလိုက်မိတ်ဆိုတော့ဘာဖြစ်သွားလဲအမလေးတရားဓမ္မတွေတဘွားတွေကိုခင်ဗျားတို့ကလွန်လာကြီးလားတဘွားတွေမှာကိုဘာဖြစ်သက္ကရာတည်းဥစေရာတည်းဖြစ်ခြင်းဖြစ်သဘောကျဒါဖြင့်နောက်ဘဝရေဘယ်လိုနေခဲ့လိမ့်မယ်ဆိုတာတရားကျွေးစမ်းတိုင်းမှာဒီတိုင်းနေမှာပါဥလာဘူးဒါကတည်းဒီတိုင်းနေမှာပဲနောက်ဘဝရေဓမ္မလေးဩဒါဖြင့်ကျွတ်တို့ဘုရားသူကွင်းခင်ငါဝါလူသဲစုမကဘုရားကြီးပွင့်လိုက်တာဆိုတော့သက်တမုံတဆုတ်တမရေလို့မရတယ်ဖြင့်ခင်ငါသဲနဲ့အမြပွင့်သွားကုန်တဲ့အထဲမှာကျေတူဒီသံမြဝန္တံခီးသမားလမ်းကြံသွားပြီးရှာဖြတ်နေတဲ့ဘုရားနေကြီးအချိန်ကုန်ခဲ့ရတာဘယ်လိုနှိမ့်ဆက်တာရောရှင်းမလားဘာတွေ့ရပါလဲနောက်ကရဓမ္မတွေဘာတွေ့ရလဲဒါအဲ့ဒါရှင်းပြပါတော့မယ်ဒီနေ့တော့ဖြင့်သတ္တရာဥစေကလွတ်တဲ့လွတ်ပြီးဒီကကလွတ်မှနိဗ္ဗာန်ရောက်မယ်ဆိုတဲ့တရားဟောတော့မယ်ဘာသာတရားရဲ့အပြစ်အုပ်စေတဲ့အပြစ်ကိုပြောနေတယ်လို့မှတ်ကြမ်းပါမှန်ပါဗျာ။နောက်ကျောင်းနေတော့ကြည့်ကြပါလား။မှန်ပါဗျာ။ဘယ်နဲ့ကြောင့်မိဂံဝင်ခဲ့ပါလိမ့်။မှန်ပါဗျာ။ဘာသာတရားအုပ်စေတဲ့ကျွတ်တို့တခုခုကကန့်ကွက်နေလို့မှန်ပါဗျာ။သဘောကျ။ဘောင်ဒီဒါဖြင့်ဘာသာတရားအုပ်စေကမကန့်ကွက်တဲ့ဤကိုပဲရှင်းပြပါတော့မယ်ဆိုတာဒကာဓမ္မကြီးမှတ်ရတော့မယ်။မှန်ပါဗျာ။ဒါရင်ဒါဖြင့်ဝိဓုလေးထုတ်ကြတယ်နော်မြတ်စွာဘုရားရှင်ကိုရဏေသာဝတိဒီခြေတော်ကြောင့်မှာသရဲသုံးပြီးဒီကရကအောင်နေတယ်နော်အဲ့ဒီဝဆပုံနာဆိုတာကဘုရားထံလာဘုရားရဟန္တာပြီးအသက်သက်ဆုံးအောင်းမေလောက်တဲ့စကားတွေတရားပြောင်းနှုတ်ပါပါဆက်ကျဉ်လူဝင်နဲ့နေပြီးဒီကရကနေရင်မှပြန်နေပဲဘုရားဆိုတော့ဆက်ထားခြင်းနဲ့အဓိကနဲ့ရှိတော့မှာယခုရထားတာယုံနာလောကကုရထားတာဘာပါလဲအဲယုံနာလောကပဲနော်လုံသနာလုံသနာလောကဝတ္တံဆိုတဲ့အတိုင်းခဏခဏဖြစ်ခဏခဏပြည့်တင်တဲ့ဥစ္စာလောကလို့ဥပါအောင်မှတ်ထားရင်ကောင်းပြီရင်မေးလိုက်အဲ့ဒီဝိစာကအရှင်ဘုရားတို့ကမသိလို့မေးရတယ်ယုံနာလောကမြဲသလားမေးလိုက်ဘုရားကဘုရားမေးပါလိမ့်အဲ့ဒီဝဆရာမေးတယ်။ဘုရားဘုရားမေးပါလေ။အဲ့ဒီဝဆရာမေးတယ်နော်။ဒါဒိဋ္ဌိอยู่กว่าပါတယ်ကဲ။ဒိဋ္ဌိอยู่လဲနော်။ယုံနာလောကကိုဖြစ်မှုပြမှုမရှိဘူးလားလို့မေးတယ်။ဖြစ်မှုပြမှုရှိသလားမရှိဘူးလားလို့မေးတယ်။ခါကြလို့ရှင်းဖြင့်ယုံနာလောကကြီးကမြဲနေသလားလို့သူမေးလိုက်တယ်ဆိုတော့ဖြစ်မှုပြမှုသူသိလေရဲ့လားသိပါဘူးဗျာအဲ့ဒါဒိဋ္ဌိอยู่กว่าလို့ခင်ဗျားကမရှင်းဘူးလားသိပါဘူးဗျာဒါပေမဲ့ယုံနာလောကမြဲတယ်လို့ယူတဲ့อยู่ပါသတ္တရာอยู่သိပါဘူးဗျာကျုပ်တော်ဒီကားဒီနည်းနဲ့ပြန်လုံးဝမခွဲခြင်းဘူးမနိုင်အောင်သိမင်းကလည်းခေါ်တာကကျုပ်ပြန်မလိုက်နိုင်ပါဘူးဘာอยู่နဲ့ပြောနေလဲသတ္တရာอยู่နဲ့ပြောနေတယ်ဆိုတော့သိကြဘူးလားကောင်းပြီဒါဖြင့်တဘွားမာလသက္ကရာကြီးဘယ်နောက်ဘွားကျတော့နောက်သားနောက်ကြီးနဲ့ခွဲကျင်တော့မေးပြန်တော့ဘာရင်းပြန်ဘာဘွားဟောဘာရည်ဆက်နေတကယ်ကျွေးရည်နေလားဒါသက္ကရာကြီးနော်ဘုရားလောကမြဲသလားလို့ဆိုတော့ဘုရားကဘယ်နဲ့ဖြေတော့ဒါသက္ကရာကြီးอยู่กว่าဖြေလိုက်ရင်နော်ဒါရင်ရင်းကြီးတော့ဘာမသိလို့မေးပြရစီစိတ်ရှိရှိထားဖြေစမ်းပါဆိုတော့ယုံနာလောကမမြဲဘူးလားလို့မေးလိုက်တဲ့အခါဒါလည်းဒိဋ္ဌိอยู่ပဲဒီယုံနာပြီးရင်နောက်ယုံနာမလာဘူးလို့သူကယူပလိုက်မှာပဲဒါကြတော့ဥစေရကမပြေးဘူးလားယုံနာလောကမမြဲဘူးလားလို့မေးတော့ဘုရားကလည်းပြေးဒါလည်းဒိဋ္ဌိอยู่ပဲကွာဥစေရဒိဋ္ဌိอยู่ပဲလို့ဖြေလိုက်သဘောပါအကယ်မမြဲဘူးလို့ဖြေလိုက်ရင်တော့အိစ္ဆာကုန်းနဲ့ဖြေလိုက်ရင်တော့ဟုတ်ပါရဲ့ဟုတ်ပြန်အောင်များကလည်းဒီပုံနာကအိစ္ဆာမှသိတဲ့ပုံနာမဟုတ်တော့ဥစ္စေတာဒိဋ္ဌိယူသွားလိုက်တယ်
ဥစေရာရဲ့အယူနဲ့မေးပြီးဖြစ်လေဒါကြောင့်ဘုရားကဒါလည်းဒိဋ္ဌိအယူกว่าဘယ်နှချက်ရှိတော့ကိုင်းဒီကရမတွေရှေ့ဆက်နားထောင်ပါဦးဒါပြီးယုံနာလောကကြီးအဆုံးရှိသလားလို့မေးလိုက်ဒါလည်းဒိဋ္ဌိအယူกว่าရှိတယ်ရှိတာပဲယန္နာအဆုံးဟာနိဗ္ဗာန်ရှိတာပဲရှိတယ်လို့သူကဥစေရာကပြောဒါကြောင့်ဘုရားမရှိဘူးနော်ဒိဋ္ဌိယူပဲယုံနာလောကအဆုံးမရှိဘူးလားလို့မေးလိုက်ကြတော့သတ္တရနဲ့မေးတယ်ဘယ်နှခုရှိတာလဲ၄ခုရှိသွားပြီယုံနာလောကအဆုံးရှိသလားဒါလည်းဒိဋ္ဌိယုံနာလောကအဆုံးမရှိဘူးလားဒါသဘောကျယုံနာလောကကြီးအသက်နဲ့ကိုယ်ဟာတခြားကြီးလားလို့မေးလိုက်သူကအသက်နဲ့ကိုယ်ကတခြားကြီးတယ်လို့မေးလိုက်တဲ့အခါကျဗကဓမ္မတွေရုပ်ရည်ပြီးကြနာမ်ရည်ပြီးကြလို့ရှိနေတယ်ဆိုရင်အသက်နဲ့ကိုယ်တခြားကြီးလားအသက်ကတခြားကိုယ်ကတခြားလားလို့မေးလိုက်တဲ့အခါကျလို့ရှိရင်ဖြင့်ဒါဣကိစ္ဆရသတ္တရာဒိဋ္ဌိယူမေးလိုက်ကြတယ်ဆိုခဲ့လို့မေးခြင်းကြောင့်ဘုရားကလည်းယုံနာနဲ့အသက်နဲ့ကိုယ်တခြားကြီးလားလို့မေးတဲ့အခါကျပြန်လို့ရှိရင်လည်းဘုရားကဒါသတ္တရာပဲကွဣကိစ္ဆရသတ္တရာယူပဲလို့ဖြေလိုက်ယုံနာလောကဒါပြအသက်နဲ့ကိုအတူတူပဲလားလို့ဘုံနာဆက်မေးတော့ဒါလည်းဒိဋ္ဌိယူပဲဒါကဥစ္စေရသူစမ်းမေးတယ်နောက်တစ်ခါဆက်မေးပြန်တယ်ဒါကသေဒီတတ္တဝါသေဖြစ်သေးသလားဘုရားဒါလည်းဒိဋ္ဌိယူပဲသင်္လာကြည့်စမ်းဒါကတော့တတ္တဝါငဘဝရှိရဲ့ဖြစ်သေးတာဆိုတဲ့ဒါကအလားမနေဘူးအဲ့ဒီလိုမျိုးသတ္တဝါတွေဖြစ်သေးသလားဆိုတော့ဘုရားကလည်းမဖြစ်ဘူး။ဒါကဒိဋ္ဌိယူပဲ။သတ္တဝါတွေမဖြစ်တော့ဘူးလားလို့မေးပြန်တော့ဘုရားကလည်းမဖြစ်ဘူး။ဒါကဒိဋ္ဌိယူပဲ။တော်တော်များပါနော်။သတ္တဝါတွေဖြစ်ချီတလဲမဖြစ်ချီတလဲလားလို့မေးပြန်။ဒါလည်းပါလေ။သတ္တဝါတွေမဖြစ်ချီမဟုတ်ဖြစ်ပြောင်အောင်ရှိတယ်လို့ဒီလိုများဟုတ်ကလားလို့မေးတော့ဘယ်နဲ့ဖြစ်လဲ။ဒိဋ္ဌိ၆ချက်မေးချက်ဒါနဲ့ဘုန်းတော်ကသူမေးတဲ့၆ချက်ကိုတရားကျွေးဒိဋ္ဌိယူကြည့်ပဲလို့ခင်ဗျားကဖြေလိုက်ပါတယ်အဲ့ဒီဝိစာကမေးနော်ဒါနဲ့တရားဓမ္မတို့ဒီတရားဆုံးအောင်နားထောင်ဒိဋ္ဌိကျုံမှနိဗ္ဗာန်ရောက်တယ်ဆိုတာသိကြအောင်လို့ပြောလို့ဒိဋ္ဌိကျုံမှပါပါလိမ့်ဒိဋ္ဌိကျုံမှနိဗ္ဗာန်ရောက်မှဖြစ်နေတော့ကြောင့်ပထမသောတာပတိမမှာရှိပါဒိဋ္ဌိဝိသေသပေရဏနဲ့နိဗ္ဗာန်ရောက်သွားတာရှင်းမလားခိုင်းတာနဲ့ဗေဒဂာဓမ္မတို့ရှင်းပါ့မလားအခုဆယ်ဆယ်စလုံးမေးလိုက်ပါလေမေးတော့ဒါဒိဋ္ဌိယူကြည့်ပဲလို့ရှင်အရှင်ဘုရားကပြောပါလေကြည်စမ်းဗေဒဂာဓမ္မတို့ဘုရားလက်ဆက်တောင်မှဒီပုံနာမှာဒိဋ္ဌိ10မျိုးရှိနေတယ်ဘုရားချုံးလိုက်တော့ခင်ဗျားတို့သိပြီလားသတ္တရနဲ့ဥစ္စေကသွားပါလေထုံးလိုက်တော့ပါလေသတ္တရာညာဥစေကသွားဝင်နေဆိုတာသိကြဘူးလားအဲဒါကြောင့်ခဏကပု္ပ္ပာရေနားမလဲခြင်းဒီယုံနာလောကမြဲတယ်လို့ယူရင်သတ္တရာဒိဋ္ဌိယုံနာလောကပြက်ပြီးနောက်ထပ်မလာဘူးလို့ယူရင်ဥစေရာဒိဋ္ဌိဒီဒိဋ္ဌိဝင်တာပဲလို့သိချင်မှပါသဘောပါလားဒါနဲ့ပုံနာကဆဲပြီးဒီကလာမေးဘယ်လိုမေးလိုက်ကြောင်းလို့မေးတဲ့ခါကြလို့ချင်းရှင်ကြီးတော်မှာအခုကြုံမေးတာ၁၀ချက်ရှိပါပြီအကုန်ကြုံမေးတဲ့အချက်ဟူ၍ရှင်ကြီးဂေါတမကဒိဋ္ဌိယူပဲလို့ယူတယ်ဒိဋ္ဌိယူကြီးပဲလို့ပြောတယ်ဒါပြန်ရှင်ကြီးဂေါတမကဘယ်ဒိဋ္ဌိယူလဲမေးရတာပဲသူကရှင်ကြီးဂေါတမကဗါလဲဘယ်ဒိဋ္ဌိယူလဲလို့မေးလိုက်တယ်ငါဒိဋ္ဌိကိုဘောဓိဗေနဲ့ရွှေပလင်မှာပထမမဲ့ရတဲ့ပယ်ပြီးပြီကွာငါမှာဒိဋ္ဌိယူမရှိဘူးသဘောကြလားဘယ်တော့မှပယ်ခဲ့တယ်ဘောရီကနေရှေကလင်ပရမမေရတဲ့ပယ်ခဲ့ပြီကွာသဘောကြကောင်းပြီဒါဖြင့်ရှင်ကြီးဂေါတမရှင်ကြီးဂေါတမကဒါဒိဋ္ဌိအယူမယူဘူးဆိုတော့ရှင်ကြီးဂေါတမကြီးဒိဋ္ဌိအယူကိုမယူတဲ့အမြင်ကလေးပြောစမ်းပါဒီချက်ကလေးအလုံးရေးကြည့်တယ်ဒီချက်ကလေးအလုံးရေးကြည့်ပါတယ်ခရမတို့ရှင်ကြီးဂေါတမကဒိဋ္ဌိမယူဘူးဆိုတော့ရှင်ကြီးဂေါတမမှာအမြင်မှန်ရှိပါလိမ့်မယ်။အဲ့ဒီအမြင်မှန်လေးချုပ်ပြောစမ်းပါ။အရှင်ဘုရားကြီးအမြင်မှန်လေးပြောစမ်းပါ။ဒကာဓမ္မတို့ဒါဘုန်းကတောင်းပါမင်းနော်။
အလုံးတရားတော်ရင်နောက်ကဒိဋ္ဌိတွေရောရှင်းခဲ့ပြီပါပြီရှင်ကြီးကောဓမာကြီးအမြန်မှန်လေးပြောကြပါဆိုတဲ့အမေးလေးဟာဥပ္ပါဝအလွန်ကြီးရှိတဲ့အမေးသဘောကျလားဗာမေးပါလေရှင်ကြီးကောဓမာကြီးအရင်မြန်မှန်လေးပြောကြပါငါမြန်မှန်ကတော့ဟေးတဲ့ငါမြန်မှန်ကတော့ရုပ်မှရှိတယ်လို့ရှင်ဖြစ်တယ်ဖြစ်တယ်တို့ရတယ်ဝေဒနာကြည့်ကြတယ်ဖြစ်တယ်တွေ့တယ်အယူဟာအယူမှန်ဖြစ်တဲ့တွေ့ရအမြင်ဟာအမြင်မှန်ပဲပညာတို့ပညာဆိုတဲ့မှတ်မှုလေးဟိုဟာဒီဟာလေးမှတ်နေတဲ့ပညာလေးဖြစ်ရကြရင်ရောဖြစ်တဲ့တွေ့ရင်ပါတယ်တော့အမြင်မှန်ဒါခရားရဲ့အမြင်မှန်ရောခရားရဲ့အယူမှန်ရောကဲဆွေးနွေးလေးတွေ့ကြတယ်လေဘယ်လိုတွေ့ရမလဲဖြစ်တဲ့ဖြစ်တဲ့လေးတွေ့လို့ချင်းဒါအမြင်မှန်ပဲစိတ်ကလေးတွေပဲဖြစ်လာတာနောက်စိတ်နဲ့လေနောက်ညာနဲ့ကြည့်ရင်ဘာတွေ့ရအဲ့ဒါပါလို့ဒါဖြင့်ရုပ်ပေါ်မှာဖြစ်ပြမြင်လဲဖရာကြီးအမြင်ဖြစ်နေသောကြောင့်ကျွတ်တော့မြင်လဲအမြင်မှန်ပဲဝေဒနာလေးကြည့်ကြံလဲဖြစ်မှုနဲ့ပြန်မှုတွေ့ရင်သင်္ခါရလေးကြည့်ကြံတော့ဖြစ်မှုပြန်မှုတွေ့ရင်သင်္ခါရဆိုတဲ့စေနာလေးကြည့်ကြံတော့ဖြစ်မှုပြန်မှုတွေ့ရင်ဒါခရားရဲ့အမြင်မှန်ရောခရားရဲ့အယူမှန်ရောကဲဆွေးနွေးလေးတွေ့ကြတယ်လေဘယ်လိုတွေ့ရမလဲဖြစ်တယ်ဖြစ်တယ်လေးတွေ့လို့ချင်းဒါအမြင်မှန်ပဲစိတ်ကလေးတွေပဲစိတ်လာလာနောက်စိတ်နဲ့လေနောက်ညာနဲ့ကြည့်ရင်ဘာတွေ့ရအဲ့ဒါပါလို့ဒါဖြင့်ရုပ်ပေါ်မှာဖြစ်ပြမြင်လဲခရားရဲ့အမြင်ဖြစ်လေသောကြောင့်ကျွတ်တော့မြင်လဲအမြင်မှန်ပဲကဲဒါဖြင့်ဓမ္မတို့ဖရာကြီးအယူသိပါဘူးသိပါပါဘုရားဖြစ်ပြမြင်တဲ့အယူသိသိပါပါဘုရားတပည့်ကြဒါနဲ့ဘုရားကဆက်နေတယ်အရှင်ဘုရားနဲ့အရှင်ဘုရားအမြင်အရှင်ဘုရားအယူကတော့ဖြစ်ပြကိုမြင်တဲ့အယူဖြစ်ပြကိုသိတဲ့အယူပါအရှင်ဘုရားအယူလို့ဆိုပါတယ်ဤအယူကိုမြင်တဲ့ပုဂ္ဂိုလ်ဟာအရှင်ဘုရားဤအယူလို့ဆိုပါတယ်ဒီယူတဲ့ပုဂ္ဂိုလ်ဟာဘာရှိသူရှိတယ်လို့ဒါမေးပြီကတော့ဖြစ်ပြမြင်တဲ့အမြင်ကိုရှုနေတဲ့ပုဂ္ဂိုလ်များဘာကျေးဇူးရှိတယ်လို့မေးတယ်မလားဖြစ်ပြမြင်တဲ့ပုဂ္ဂိုလ်များဘာကျေးဇူးရှိတယ်လို့ဖြစ်ပြယူတဲ့ပုဂ္ဂိုလ်များဘာကျေးဇူးရှိတယ်လို့ဖြစ်ပြလုံးနေတဲ့ပုဂ္ဂိုလ်များဘာကျေးဇူးရှိတယ်လို့ငါကြွမေးမေးပါဘူးအဲ့ဒီလိုဆရာမေးပြီနော်မှန်ပါဗျာတပည့်ကြသေးသေးချာချာတရားဓမ္မတွေငါထောင်းဒီတရားမှာဖြင့်လူရင်းကြီးပြောနေတော့တယ်ငါတို့ကိုကြည့်ပဲတက္ကံနေရာလုံးကျန်တာပါလို့သဲစုမကဖရားတွေနဲ့အလွဲကြီးလွဲခဲ့တာဒီဒိဋ္ဌိနှစ်ခုကြောင့်ပဲယနေ့ဒီဖြစ်ပျက်ကိုမြင်တဲ့အယူကိုကြာကြာနာနာယူပြီးဆိုရင်ဖြင့်ဒီဘုရားသာသနာနဲ့ကိုမလွဲတော့ဘူးဘာကြောင့်ဒါဖြင့်ငါကျွဲထူးထူးတဲ့နားထောင်ရတယ်နောက်ကတရားဓမ္မတွေဘယ်လိုနားထောင်ရမှာလဲဘဝများစွာတန်မြာကဒုက္ခခတိမငိမ့်ပဲနဲ့တန်မြာဝန်တန်ခရီးတဲ့ပင်မသမားဖြစ်ခဲ့တာဘုရုခားနေလို့တဲ့သစ္စာရည်ဒီနဥ္စေရာရည်ခားနေလို့ဆိုတာသိကြပါလားအဲ့ဒီဒိဋ္ဌိနှစ်ခုဟာတဲ့ဒကာရမတို့ဖြစ်ပြမမြင်လို့လာတာဒီဒိဋ္ဌိနှစ်ခုဟာဒကာသိရပါတဲ့ဒါဖြင့်နေရကြပါပြီတို့တော့လေဒကာဓမ္မတွေဖြားပြခရီးဒီနေရာမှာအလုကမာရေးအတွက်နည်းနည်းလေးထည့်လိုက်နော်မှန်ပါဗျာဖြစ်တာကိုမြင်တယ်ဆိုတဲ့ကိုကဩတော့ကြပေါ်လာပြန်ဝေဒနာလေးပဲတော့ကြပေါ်လာပြန်ဒီတော့ကြပေါ်လာပြန်ဒီဆိုဝေဒနာလေးကပြတ်သေးရဲ့မှန်ပါဗျာမပြတ်တာမြင်တဲ့ဖြစ်နေတယ်ဒကာဓမ္မတို့တဲ့အုတ်ဆေကလေးကြီးမစင်ဘူးလားမှန်ပါဗျာတခါဝေဒနာလေးကပေါ်လာရင်ပြက်ပြန်ပြီးပြက်ပြန်ပြီးပြက်ပြန်ပြီးတော့အပြည့်အစုံမြင်နေရင်လည်းခိုင်တဲ့သစ္စာလေးရှိအယူရှိသေးရဲ့။ဒါဖြင့်ခင်ဗျားတို့ကြောင်းရမှတ်လိုက်။ခင်ဗျားတို့ရှုတဲ့အခါကျတော့ရှင်းမှုကိုမြင်အုပ်စေတာလေးရှိသေးပြီ။ပြန်မှုကိုမြင်ဘာလို့ဖြစ်စီများ။ဒိဋ္ဌိတွေပြန်ထွက်သွားကုန်ပြီ။နောက်ဘုရားကြောင်းကိုမလိုတော့ဘူး။အခုဒိဋ္ဌိချုပ်ရင်အခုပထမမေ့ရတော့မယ်။ဘောကြလေးလေးစားစားနားထောင်ပါမှန်ပါဗျာလေးလေးစားစားနားထောင်ပါတကားကျွေး
လွယ်တရားရဲ့လို့အောင်းငင်နေနဲ့ဘုရားတဲ့လွယ်ပါဘုရားတိုင်းတရားဓမ္မတွေရှင်းမှုကလေးတွေဝေနာရဲ့ဖြစ်လိုက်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 ဝိညာဉ်ရလိုက်ဒီနေရာကအောင်းလိုက်ဟင်းဒီနေရာကောင်းလိုက်နဲ့ဖြစ်တဲ့ဖြစ်တိုင်းမြင်နေလို့ရှိရင်ဖြင့်တရားဓမ္မတွေဗာဒိဋ္ဌိရှင်းတယ်ဒီဝိညာဉ်ရဲ့ရားနဲ့ကြောက်လိုက်အောင်းလိုက်ကြောက်လိုက်ဟင်းကောင်းလိုက်ကြောက်လိုက်နေပြန်ပြီတဲ့ကြောက်တာလေးတွေမြင်နေတော့ဗာဒိဋ္ဌိရှင်းတယ်ဟင်းကြောက်တာမြင်တော့သက္ကရာလေးတွေခိုင်ညာလည်းမရှိတော့ဘူးဩော်ဒါပြန်ဘုရားရဲ့အယူယူမှဒိဋ္ဌိရှင်းမှာပါလားဥပအောင်ပါတယ်ဗျာဘုရားရဲ့အယူယူမှဒိဋ္ဌိရှင်းမှာပါလားဆိုတော့ဘုရားရဲ့ယူကဗာမြင်တဲ့ယူပါလေဒီကလုံးနဲ့ခမည်းတော်တပွဲလုံးမှာကူလူတွေနဲ့ရတယ်မဟုတ်ဘူးသေးရက်တရားနော်သေပြောတဲ့တရားတရားအောင်လို့ဘယ်နဲ့ရှင်တကယ်ဒိဋ္ဌိကိုတတ်တော်များအောင်ဆွဲလာတဲ့သစ္စာရောအုပ်စေတာရောဒီဖြစ်တဲ့နေတဲ့ပုဂ္ဂိုလ်မှာသေတယ်ဆိုတာမသိချောင်းဒါဖြင့်နောက်ဘုရားကမဆောင်ဖို့မလိုဘူးဒိဋ္ဌိသိရင်နိဗ္ဗာန်ရတာအဲ့ဒါဖြစ်ပြတာခင်ဗျားတို့ရှုပေးရတော့မယ်နာမဆုံးသေးပါဘူးသတိထားပြီးနားထောင်အောင်ဖြစ်တဲ့တော့မြင်ပြီးမြန်အောင်ရှုတာတပည့်ကဝေဒနာကြိုင်ဝေဒနာကုန်လက်ပြီရှုနေဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခဝေဒနာပေါ်တိုင်းလက်ပါရှုရှုတိုင်းရှုတိုင်းဖြစ်ပြမြင်လာလို့ရှိရင်အော်ငါဒီကားလို့ရှိရင်ဒီဘဝကျွတ်တန်းဝင်မှာပုဂ္ဂိုလ်ကိုဒီမြင်မှန်ရတာပါလားဘုရားမြင်မှန်ရပါလို့လက်ကမောင်းခတ်ပါတော့ရှင်းမလားရှင်းပါဗျာဘာကြောင့်လက်ကမောင်းခတ်ခိုင်းပါလိမ့်ဒီဆရာဘုန်းကြီးကဆိုတော့အိုးဘဝများစွာကသတ္တရနဲ့တော့နေခဲ့တယ်ဩစေရနဲ့တော့ပါအခုတော့တကယ်ဒီအပြင်းမြင်တဲ့ကသစ္စာဩစေရရှိသေးရဲ့ခဏခဏပြစ်တာမြင်တော့လေဗာရိတိကျန်သွားတော့ခဏခဏပြစ်တာမြင်နေတော့အဲသစ္စာရိတိကျန်သွားတော့တပံများလုံးဒီဒိဋ္ဌိနှစ်ခုကြောင့်ပြတ်လို့တန်မြတ်ခေးလေဝန်တန်းကမရှာချက်သေးတဲ့သုတ်တံမသာကောင်ဖြစ်ခဲ့ရတာတွေကဒီဒိဋ္ဌိတွေကိုနှိမ့်ချက်သံဃာဝန္တနာမှာမနေဝန်ထံ96ဘဝလမ်းကြားမှာသိခြင်းလို့သိခဲ့ရတဲ့ဘဝတွေဘယ်လိုနှိမ့်ချက်တာလဲ။သစ္စာရိဉ္ဇာဝိသေရာရိနှိမ့်ချက်ခါ။မှန်ပါဗျာ။ဘောပါရ။အဲ့ဒီဒိဋ္ဌိကခုကိုအဖြစ်ဖြစ်တိုင်းဖြစ်တိုင်းဉာဏ်လို့ရှိရင်ဝေရိတိရှင်လို့။ဖြစ်တိုင်းဖြစ်တိုင်းဉာဏ်နဲ့မြင်နေရင်မရှိတဲ့အခါဆိုတာပေါ့ဗျာ။ဒါဘယ်လိုယူပါလဲ။ဩဘုမားပဲဖရာကြီးအိမ်ရောက်ဝေရတယ်ငါကောကိုယ့်အိမ်နဲ့သတ္တရာကိုယ့်အိမ်ဥစေရနဲ့ကိုနေခဲ့လို့ဖရာသူသူသတ္တရာဥစေရလွတ်တဲ့အယူတွေနဲ့နိဗ္ဗာန်ဝင်သွားတဲ့ပုဂ္ဂိုလ်တွေနဲ့တွဲရက်ဆက်လိုက်တာဒါနာရပဲဗျာမနာဘူးလားတော်တော်ရည်ရှိတယ်ဆိုတော့ယနေ့တရားမှာဒကာရမတို့လေးလေးစောစောကြီးမှတ်ပါနော်လွယ်တယ်လို့နဲ့အောင်းမဲ့မင်းနဲ့နော်တောင်းပြီဒါဖြင့်ဘုရားอยู่ก็อยู่ได้จักบ่าครับพระอยู่ก็บ่าได้ครับจิตเนี่ยเมียนๆชุเรอยู่ก็บ่รู้อยู่บ่าได้ครับพระนี่อยู่พระนี่เมียนเบิดอย่างดีอยู่พระก็ตูอยู่บ่าได้กระโดดสุดแล้วตะบวยลงผีถั่วซ้ํามาบ่าจังตัตตระอุเทยก็สินแน่อยู่บ่ตะบวยจักบ่าครับเบิดไหนจังโตဒီပြနေနဲ့အမြာဘုရားကြီးအယူတော်ဒီယူယူတော့ဘာရှင်းတော့ဘုရားဥစေရတတံများလုံးဘုရားသူသူနဲ့လွဲသစ္စာဘွယ်ကြီးနဲ့လွဲအမျိုးမျိုးအလွယ်ကြီးလွဲခဲ့ရတာဒီယူခုကံမဲ့နေတာရိမ့်နေလားဒါပြန်တရားဓမ္မတို့ဘုရားယူကဘာလို့မြင်ရမယ်ယူပါလိမ့်ဒီပြမြင်တဲ့အယူဒီအဖြစ်မြင်ပဲလေးရှင်တော်အပြည့်မြင်သဘောကျဒါဘုရားမြင်ပါလေဒါခင်ဗျားတို့ရှိလိုက်လို့ကိုယ်ခန္ဓာကိုယ်မြင်ရင်ကိုယ်အမြင်မှားဘုရားအမြင်မှားကြောင့်ဘုရားဖြစ်သူရောက်ခင်ဗျားတို့အမြင်မှားကြောင့်သာဝကပါဠိဉာဏ်တွေရောက်လာသဘောပါဩော်ရေးကြည့်တဲ့အချက်ဆိုတာသိလားဘာအမြင်မှအမြင်မှားရောက်ပါလေဖြစ်တဲ့မြင်မှအမှန်ရောက်တဲ့သဘောကျလားအဲဘယ်မြင်မှမြင်မှမလေးဒါလို့ယူတော့ဘယ်လိုကြောင့်ဒီတရားဒီယူယူပါလိမ့်မလဲသစ္စာဥစေရစင်တဲ့ယူအလေလောက်ပေါ်ရောက်တဲ့ယူကောင်းကောင်းသဘောကျလား
ဒီဒါနဲ့တခါကျေးဟေးသေးသေးချာချာနားထောင်ပါနော်တသက်မှာတခါကြားရတယ်ဆိုတော့ဆရာသမားလေးကြံမာလို့ခမည်းတော်ကလည်းကြံမာလို့နော်ဒီယူနှစ်ခုကဘဝရင်းရကြတခုခုရှိဘယ်ဘေးရောက်ဘုံဆိုမကျွတ်ခဲ့သဘောကျလားဘယ်ဘေးရောက်ဘုံဘုံဘာခံမတွေ့လို့မကျွတ်တာလားတွေ့ရတယ်မကျွတ်တာဘာခံခံနေပါလေသဘောကျတယ်ဆေးကတခုခုခံနေလို့ပဲအခုတောင်ခင်ဗျားတို့ဝန်ထဲမှာဘုပြောပြီးတာပြောပြီးလို့ဒါလင်းဩသက္ကရာဆိုတာလေဘုရားဒီဘုရားတောင်းတာနေတာသက္ကရာသဘောပါလားသိရင်ပြီးတာပဲလို့ယူတာဥစ္စေရသဘောပါလားဆိုတော့ဘုမသဘောကျပါဘုရားရှင်းမလားခိုင်းတာဖြင့်ဒကာဓမ္မတို့ဘုံသားကအရှင်ဘုရားအမြင်တော့သဘောကျပြီတဲ့ဖြစ်မှုရုပ်မှလည်းဖြစ်မှုပြမှုမြင်တာအရှင်ဘုရားဤအမြင်မှမဲ့ဝေဒနာလေးတွေဖြစ်မှုပြမှုကိုမြင်တာလည်းအမြင်မှမဲ့အရှင်ဘုရားအမြင်မှန်ရတော့ဘုရားဒီအမြင်မှန်ရတဲ့ပုဂ္ဂိုလ်ဘာကျေးဇူးရှိဒါကြတဲ့မေးတာသိကောင်းပါဘုရား။ဒီမြင်မှန်ရတဲ့ပုဂ္ဂိုလ်ဘာကျေးဇူးရှိကြလို့။ဒကာရမတို့အဲဒီဝိသကဘယ်လိုမေးပါလဲ။ဒီမြင်မှန်ရတဲ့ပုဂ္ဂိုလ်ဘာကျေးဇူးရှိကြလို့။သိသိချာချာမေးတဲ့ပုံသားပဲနော်။သိသိချာချာမေးတဲ့ပုံသားပဲလို့မှတ်လိုက်ကြမယ်။ဘုရား။ဟေ့ပုံသား။ဒီမြင်မှန်ရတဲ့ပုဂ္ဂိုလ်ဟာတဏှာမာနဒိဋ္ဌိချုပ်ကွ။ဘုရား။ဘာတဲ့တော့ဒကာရမ။ဒါဖြင့်တန်လျာပြတ်တယ်ပြောဒီမြန်မာရတဲ့ပုဂ္ဂိုလ်ကလည်းတေရဖုတ္တမှာသနာချုပ်တယ်ဆိုတော့ဥပါဒဏ်နော်ကံနေဓာတိဓမ္မနာတွေအင်းဒါဖြင့်ဓာတိဓမ္မနာချုပ်ရပါခေါ်ကြမယ်ဩဒီမြန်မာရတဲ့ပုဂ္ဂိုလ်ဟာသနာပါရဒိဋ္ဌိချုပ်တယ်ဆိုတဲ့ဖြင့်နိဗ္ဗာန်ရောက်တယ်ပြောလိုက်သဘောကျဒီမြန်မာရတဲ့ပုဂ္ဂိုလ်ဒီသနာမနာဒိဋ္ဌိချုပ်တယ်လို့ခရကခေါ်လိုက်စိတ်တော့ဆက်ယူရင်ဘာပဲလို့ဆက်ယူနိဗ္ဗာန်ရောက်နိုင်တဲ့အယူပဲလို့ဥပအောင်သိချာမှသာဒကာသေးလေးရကြဒကာကျွေးသိဖို့တန်ပါလားအမတန်ဖို့တန်နော်ဒါကြောင့်အဝေးကလာကြရအမျိုးမျိုးဒီနေရာမှာနေကြပြီးခင်းနေရဲနဲ့ခရီးတွေပန်သေးနဲ့လာကြ၊ငွားနဲ့လာကြ၊ငင်ကားနဲ့လာကြ၊အမျိုးမျိုးဆင်းရဲခံပြီးလာကြတဲ့ဒကာဓမ္မတွေဒီနေ့တရားမှာဒီမြန်မာမိကလုံးကိုဖြင့်ရကြပါစီ။အိမ်ကျဆိုင်ကြီးခန္ဓာကိုယ်တော်ဟိုနေရာကရတာလေးကြည့်ရတယ်၊ရပြီကြောက်တော့အော်ဒါလေးကဖြည့်ပြီးပြတ်တာပါလား။ဟိုနေရာအောက်နာလေးအောက်နာလေးပေါ်လာညာနည်းနဲ့လှည့်လိုက်ကြည့်လိုက်။ဖြည့်ပြီးတော့ပြတ်တာမတွေ့ဘူး။အော်ဒါဖြင့်နေရာကြပြီ။ကြည့်ကြလဲတွေ့ကြည့်ကြလဲတွေ့လို့ချင်းသဗ္ဗရာဥစ္စေတာကွာပြီအနိစ္စမှန်ဒုက္ခမှန်အနတ္တမှန်ဒုက္ခကိစ္စမှန်တွေ့ပြီရှင်းမလားဟောပြီဒါပြန်မြင်မှန်ရတဲ့ပုဂ္ဂိုလ်ဟာဘာကျေးဇူးရှိကြတော့ငဲတော့တဏ္ဏမာနဒိဋ္ဌိချုပ်ကွာဘုရားကဘာလဲတဏ္ဏမာနဒိဋ္ဌိချုပ်တယ်ကွာလို့ဆိုရင်တဏ္ဏချုပ်တော့ဥပါဒါမချုပ်ဘူးလားကံနေရောဘာရည်ကြရမှန်းလားအဲ့ဒါသာခေါ်ကြဩဒီမြန်မာရဲ့နိဗ္ဗာန်ရတယ်ကွာခိုင်းဒကာဓမ္မတို့ဒီမြန်မာမရခဲ့တော့သက္ကရာဥစ္စေတာရှိနေလို့ဘုရားသူနဲ့လွဲခဲ့ရပေါ်ကြအဲဒီမြန်မာရတော့ဘာလဲဒီမြန်မာရတော့ဘာဖြစ်တယ်နိဗ္ဗာန်ရတယ်သူလူရှိတော့နော်ဘုရားပြေလိုက်ကြတာဒီမြန်မာရတော့သနာမာနဒိဋ္ဌိချုပ်တယ်။ကျွတ်တော့သိကြရတော့သနာမာနဒိဋ္ဌိချုပ်လို့နေကြနေတယ်။ကျွတ်တော့ဒီလိုဆက်မှတ်လိုက်ရင်ရှင်းသွား။သဘောကျ။ဩော်ဒါဖြင့်ကျွတ်တော့ဘာအလုပ်လုပ်ရမှာတော့လို့ဒကာကျွယ်လို့လာဘူးလို့နေရင်မင်းဖြေပါ။ဖြစ်ပြရှုရမှာ။ခဏခဏဖြစ်ပေါ်လာလေးလျှို့။ခဏခဏပြတ်တာလေး။ရှုလိုက်တဲ့အခါကျတော့အမြင်မှန်ရတာ။မြင်မှရရင်ဘာချုပ်ကြလဲသနာမာနဒိဋ္ဌိချုပ်တာကိုဘာခေါ်ကြလဲနိဗ္ဗာန်ရတယ်ဘာပြင်စချုပ်တာကိုဗျာဘာပြင်စချုပ်တယ်ဆိုရင်ခြေရတဲ့တရားချုပ်တယ်ဆိုတော့ဒုက္ခတွေရှိသေးရဲ့သံဃာဒုက္ခဘာပြင်စင်းသည့်ဝိဇ္ဇာရင်းသည့်ဘာပြင်စဆိုတဲ့အတိုင်းသံဃာဒုက္ခခြေရတာကသနာမာနဒိဋ္ဌိအဲ့ဒီသနာမာနဒိဋ္ဌိချုပ်ပါလေဆိုတော့ဒုက္ခတွေမချုပ်သေးဘူးလားဒုက္ခချုပ်တာကခေါ်ကြလဲ
နေရာကြိုက်တယ်နေရာကြိုက်တယ်ဒါကြောင့်ဒီအမြင်မှန်လေးကိုတကားဦးဘယ်တသက်လုံးမေ့ဘူးမလို့တရားတော်ကဒီဖြစ်တဲ့ကလေးလို့ရင်ဖြင့်ခင်ဗျားတို့ရွှေဒိဋ္ဌာပြောက်တာဘာမှဖိတ်ကြမရှိဘူးရွှေဒိဋ္ဌာကြီးကလူခေါ်ကပြောက်ပြီဟေးဘာလို့လဲဆူတောင်းတော့ဝတ်ဖတ်ဆယ်ရမယ်ဒီဟာပြောက်သွားလို့ရှိရင်ကဒေဝကကိုမိတ်ရွှေတာမှပဲတော့အပေဒေဝတွေကဘာလို့ဒီဒီကြောင့်ပဲကြတာကိုဘောဓဘာတိနေရတာဒကာဓမ္မတို့ဘာပဲတုံးအဲဒိဋ္ဌိကြောင့်ပဲရလို့ဒိဋ္ဌိပယ်တဲ့မဲ့မို့အပယ်လေးပါးပြိတ်တာပေါ့ရင်းနေလားဒါကြောင့်ဒီမြန်မာလေးကိုဖြင့်ခင်ဗျားတို့ဒီနေ့ညကစပြီးလုပ်ပါဒီနေ့ဒီချိန်ကစလုပ်ပါဖြစ်တယ်ပြက်တယ်ဖြစ်တယ်ပြက်တယ်ဆိုတော့ဘာသာကလည်းမမြင်နဲ့ဖြစ်တာလေးမြန်မာအောင်ဖြစ်ပြီးပြက်တာလေးမြန်မာအော်ပြက်တယ်ညာလေးကခေါင်းငိတ်လိုက်ပြီသဘောကျညာလေးကခေါင်းငိတ်လိုက်နေလို့ဖြင့်ဖြင့်ဘုရားမြန်မာလေးဒကာဓမ္မတွေဒီမြန်မာရတဲ့ပုဂ္ဂိုလ်ဟာဒကာဓမ္မတွေဘာချုပ်ကြတဲ့လုံးတို့လူကြီးရင်လည်းဖြစ်ကြနိဗ္ဗာန်ရောက်တယ်သဘောကျဩဒကာဓမ္မတွေကံကောင်းကြောင်းစင်းတော့တွေ့ခဲ့ကျင်ခဲ့ဆုံခဲ့တဲ့ဘဝကြီးတဲ့မှာအခုလိုဆရာနဲ့အခုလိုထောင်နိုင်နေနားနဲ့ဒကာကျွေးနောက်ကတွေ့ခဲ့ရင်ဆောကြီးကပြီးကြဟုတ်ကဲ့အဲဒီတော့အချိန်လေးကနောက်ကြပြီးဒီကရကတော့နောက်ကြမှပဲစွတ်တန်းဝင်ရမလို့အဓိပ္ပာယ်ရောက်ရောက်ပါဘူးတို့တော့စွတ်တန်းရတာကဗရဏာနောက်ကြလို့မှမရမှာတယ်သဘောကြီးရှိနေသေးတယ်သဘောပါအာမေန်ပါဗျာဒါကဘုရားကမေးလိုက်တယ်ဒီပြင်းမရတဲ့ပုဂ္ဂိုလ်ဘာဖြစ်ဘာမဲချုပ်ပါလိမ့်မလို့လို့ဘာဖြစ်တယ်လို့မေးတယ်ဘုရားကတဏှာမာနဒိဋ္ဌိချုပ်တော့ကွာပါတယ်လို့ဥလာဘူးတဲဖို့တာဖို့တာပါဘုရားသဘောပါအာမေန်တဏှာမာနဒိဋ္ဌိချုပ်တယ်ဆိုတော့ဆက်သိကြပြီနော်တဏှာမာနဒိဋ္ဌိချုပ်တဲ့ပုဂ္ဂိုလ်ဟာဘုံနာကချက်မေးရှင်ဘုရားရဲ့ရှင်ဘုရားကဖြစ်ပြမင်းကတဏှာမာနဒိဋ္ဌိချုပ်တယ်လို့ဆိုပါတယ်အဲ့ဒီဖြစ်ပြမင်းတို့တဏှာမာနဒိဋ္ဌိချုပ်သွားတဲ့ပုဂ္ဂိုလ်ဟာဘယ်သွားဖြစ်တယ်လာဘူးမေးလားမှန်ပါပါတဏှာမာနဒိဋ္ဌိချုပ်တဲ့ပုဂ္ဂိုလ်ကဘယ်သွားဖြစ်ကြလို့မေးတော့ဟာဒီလိုလည်းမဖြစ်ပါဘူးကွာမှန်ပါပါသဘောကျဒါဖြင့်တဏှာမာနဒိဋ္ဌိချုပ်တဲ့ပုဂ္ဂိုလ်ကမဖြစ်တော့ဘူးလားခင်ဗျာဟာဒီလိုလည်းမဟုတ်ပါဘူးကွာဒါဖြင့်တဏှာမာနဒိဋ္ဌိချုပ်တဲ့ပုဂ္ဂိုလ်ကဖြစ်စီကြလေမဖြစ်စီကြလေလားလို့မေးလိုက်တယ်ဣတိသရသောတရာဒိဋ္ဌိနဲ့မေးလိုက်တယ်ဒီလိုလည်းမဟုတ်ဘူးဒီလိုလည်းတို့ရမရပါဘူးကွာဒါဖြင့်တဏှာမာနဒိဋ္ဌိချုပ်တဲ့ပုဂ္ဂိုလ်ဟာမဖြစ်စီမဟုတ်ဖြစ်သေးတယ်ဆိုတော့သဘောမျိုးလားအမရဝရာမဒိဋ္ဌိနဲ့နော်မေးလိုက်ကြတယ်အမရဝိကေပဒိဋ္ဌိနဲ့မေးလိုက်ကြတော့ဒါလည်းဒီအိဗယ်လည်းမရောက်ဘူးကွာဒါသွားလို့မေးတာသဘောကျအဲ့ဒီမှာဒကာဓမ္မတွေမှတ်เสียကဘုံနာကတဏှာမာနဒိဋ္ဌိချုပ်ရင်နိဗ္ဗာန်ရောက်တယ်ဟောရမှာနော်ဒါကဓမ္မရေဒီကဘုနာရတာဒီလိုမသိတော့ဒါမှားဒိဋ္ဌိချုပ်တဲ့ပုဂ္ဂိုလ်ဘယ်သွားဖြစ်တယ်လို့သတ္တရနဲ့ဒီမေးတယ်မှန်ပါဗျာဒါမှားဒိဋ္ဌိချုပ်တဲ့ပုဂ္ဂိုလ်မဖြစ်တော့ဘူးလားဆိုတော့အုတ်ရှည်ရနဲ့ဒီမေးတယ်မှန်ပါဗျာဒါမှားဒိဋ္ဌိချုပ်တဲ့ပုဂ္ဂိုလ်ဟာဖြစ်စီကြလဲမဖြစ်စီကြလဲလားလို့မေးတယ်မှန်ပါဗျာဣကိစ္ဆရသတ္တရဒိဋ္ဌိနဲ့ဒီမေးတယ်မှန်ပါဗျာဒါမှားဒိဋ္ဌိချုပ်သွားတဲ့ပုဂ္ဂိုလ်ဟာမဖြစ်တည်မဟုတ်ဖြစ်သေးတယ်ဆိုတဲ့အိဗယ်မျိုးလားဆိုတော့အမရဝိကေပါဒိဋ္ဌိနဲ့မေးလိုက်ဒိဋ္ဌိနဲ့မေးတော့ဘုရားဖြေရကြည့်ရဒီဒိဋ္ဌိမျိုးလည်းမယူပါနဲ့ကွာဘုရားသခင်ကိုယ်တော်ကြီးကပြောလိုက်ဒါဖြင့်ရှင်ကြီးတော်ကမတဲ့နောက်ကပြောလာတဲ့စကားတွေကအမှန်တရားပြောပြည့်ပြည့်ကြလို့ရှင်ကြီးတော်ကအယူလည်းကျုပ်သဘောကျဓမ္မနာဒိဋ္ဌိချုပ်တယ်ဆိုတာလည်းသဘောကျချုပ်တဲ့ပုဂ္ဂိုလ်ဘယ်သွားကြုံဆိုတော့ပုဂ္ဂိုလ်နဲ့သူမေးထားတယ်သဘောကျလားချုပ်တဲ့ပုဂ္ဂိုလ်ဘယ်သွားကြုံဆိုတော့ဘာလဲမေးပါလေပုဂ္ဂိုလ်နဲ့မေးသွားပြီးကာလထားတဲ့ကျဘုရားကဖြေလို့တက်မှာမှန်ပါဗျာပုဂ္ဂိုလ်ကရှိရဲ့မှန်ပါဗျာဝေဒနာလေးပြတော့ဝေဒနာဖြစ်ပြတယ်မှန်ပါဗျာစိတ်လေးဖြစ်တော့စိတ်လေးပါအဲရုပ်လေးပေါ်တော့ရုပ်လေးပါငါကငါတို့ကငါယုံနာဖြစ်ပြတာရှိတာပုဂ္ဂိုလ်နဲ့မေးလို့ရပါမှန်ပါဗျာဘောပါလားမှန်ပါဗျာဒါဖြင့်ဓမ္မတွေဟိုးတဲ့ပုဂ္ဂိုလ်နဲ့မေးလို့မရခြင်းကြောင့်ပုံနာကဘယ်နဲ့ပြောလိုက်တုံးဆိုတော့ရှင်ဗျာတဲ့
အရှင်ဘုရားနဲ့တပည့်တော်နဲ့ပြောခဲ့တာအစကားအတော်လေးရှည်ခဲ့ပါပြီအမေးရှည်လည်းအတော်လေးမရပါဘူးတပည့်တော်လည်းအရှင်ဘုရားမေးသေးအရှင်ဘုရားရှည်သေးစိုက်ခဲ့တာကြီးပဲယခုတော့ဖြင့်တဏမာနရိတ်ထုတ်တဲ့ပုဂ္ဂိုလ်ဘယ်သွားလို့မေးတယ်တော့ဒီလိုလည်းသိကြမရဘူးကွာလို့ဒီစကားလေးကိုမေးလိုက်တဲ့ဖြင့်သူတော့မေးကြမရှိတော့ဘူးညာတုံးဘူးဘုရားဘုဒ္ဓံဃာမီဆိုတာသဘောကျဘာဖြစ်တယ်လဲညာတုံးပြီတဲ့ကဓမ္မတွေသူတော့ဖြင့်မေးကြမရှိတော့ဘူးဘုရားကဘယ်နဲ့ဖြေပါလဲတဏမာနရိတ်ထုတ်တဲ့ပုဂ္ဂိုလ်ဘယ်သွားလို့မေးတဲ့ခါကျတော့ဒီဒိဋ္ဌိကမရပါဘူးကွာလို့ဆိုတော့နိဗ္ဗာန်ရောက်သွားတဲ့ပြောမှာနိဗ္ဗာန်အကြောင်းကိုလေ तू ကနားမလဲဆို तू ကဒိဋ္ဌိနဲ့မင်းမှန်ပါဗျာဒါကြောင့်ဒိဋ္ဌိရှိရင်နိဗ္ဗာန်မရဘူးမှန်ပါဗျာဒိဋ္ဌိရှိရင်နိဗ္ဗာန်မရဘူးသဘောပါလားမှန်ပါဗျာအဲ့ဒါကြောင့်ဒကာဓမ္မတွေနိဗ္ဗာန်ရောက်ခြင်းလို့ရှိရင်ဒိဋ္ဌိချုပ်ရလိမ့်မယ်ဆိုတဲ့အရေးကအလွန်ကြီးတဲ့အရေးဆိုတော့ပေါ်ရမှန်ပါဗျာဘောင်းမီကဖြင့်ဒကာဓမ္မတွေဘုရားရှင်ကိုရုဏာကြီးကအေကိဝစ္စာမင်းကတဏ္ဍမာနဒိဋ္ဌိထုတ်တဲ့ပုဂ္ဂိုလ်ပဲသွားလို့မသွားပဲနေလို့သွားကြည့်တယ်မသွားကြည့်တယ်လားမသွားကြည့်မဟုတ်သွားကြည့်ဆိုတဲ့အိဗယ်မျိုးလားဆိုမင်းလေးချက်နဲ့မေးလိုက်တယ်မေးလိုက်တော့ငါကဒီကတဏ္ဍမာနဒိဋ္ဌိထုတ်တဲ့ပုဂ္ဂိုလ်ဘယ်အိဗယ်မှမရဘူးလို့ငါကလည်းဖြေလိုက်ပါလေမင်းမေးတဲ့အိဗယ်တစ်ခုမှမရဘူးလို့ဖြေလိုက်တော့မင်းကလည်းဉာဏ်တုံးတုံးပါပဲကွာဒဂရမလို့တုံးပါပဲတဲ့မင်းတုံးပါပဲတဲ့မင်းတုံးတာငါသိတယ်တဲ့မင်းပဋိစ္စသမုပ္ပါနားမလဲဘူးဟုတ်ပါဘူးဟောပါတယ်ပဋိစ္စသမုပ္ပါနားမလဲဘူးတဲ့ဒဂရမလို့ဒဂရမတွေကတော့တဏှာချုပ်ရင်တဏှာနိရောဓာဖြင့်ဘယ်နည်းကြောင့်ဥပါဒနာနိရောဓာဘောနိရောဓာဟောဇတိနိရောဓာနိဗ္ဗာန်အောင်ဖြစ်ဘူးသရဏီရောမရဏီရောဟောစိတ္တကတော့ဩတဏမာနဒိဋ္ဌိထုတ်တဲ့ပုဂ္ဂိုလ်နိဗ္ဗာန်ရောက်တယ်လို့ပရိစ္ဆေသမုပ္ပါသိလို့သိသူတို့ကပရိစ္ဆေသမုပ္ပါမှာမသိတဲ့အတွက်ဒကာဓမ္မတို့တဏမာနဒိဋ္ဌိထုတ်တဲ့ပုဂ္ဂိုလ်ဘယ်သွားဖြစ်တယ်ဆိုတော့သတ္တရနဲ့ဤမေးသဘောကျခင်ဗျားတို့လည်းဒီတိုင်းပါပဲတဲ့ဒီယူယူနေကြတော့ဩဒီပုဂ္ဂိုလ်တော့သိပြီကောဘယ်သွားဖြစ်ပါလိမ့်လို့သွားလေနေว่าพี่ผิดเลยอยู่เลยดิกูอ่านตะบาอยู่ว่าปัตตระเรียนอยู่ได้ไม่ได้พูล่ะตะบ้าจ๋าดิพวกกูว่าตะล้างว่าบาไปกว่าคือทีล้างไต่ตั้งว่าเลยเจอถ้าว่าบาอยู่เช่นเนี้ยปัตตระอยู่ไปสู่ระเตยจ๋าล่ะอ๋อพุทธภาษามาปัตตระไม่ญาณใช่มั้ยล่ะนามพุทธภาษาอยู่ปัตตระฤทธิ์สู่ระฤทธิ์ก็ใช่มั้ยล่ะဒါကြောင့်ပြင်းပြင်းထန်ထန်လေးရှိတယ်မို့တခါကျွဲတော့အခုချိန်ပြင်းရဆင်းရသေးတယ်ဆိုတာသဘောပါပါပါဘုရားရှင်းပြီနော်အဲ့တော့ဘုန်းကြီးကဘုရားခင်ကိုရမေကြီးကဘုန်းကြီးကိုမင်းကွာတဲ့သနာမနာဒိဋ္ဌိချုပ်တဲ့ပုဂ္ဂိုလ်ဘယ်သွားလို့မသွားဘူးလားလို့နည်းနည်းနဲ့မေခွန်းလေးခွန်းဒီကားလို့ဆိုရင်မဖြေတာမင်းမနာမလဲတာနာမင်းနားမလဲတာဟာဘာကြောင့်နားမလဲလဲဆိုတော့ဆရာမင်းပဋိစ္စသမုပ္ပါနားမလဲဘူးပဋိစ္စသမုပ္ပါနားလဲတဲ့ဆရာရှိဦးပင်တော့မေးဓမ္မတဏ္ဍမာနဒိဋ္ဌိထုတ်တဲ့ပုဂ္ဂိုလ်ဘယ်သွားတယ်ဆိုတာသိမယ်ဒီပါဘောဘုရားကိုဖြေချက်ဘယ်ဆရာဒီကတ်ရမလဲပဋိစ္စသမုပ္ပါနားလဲတဲ့ဆရာဒီကတ်ရမလဲကိုကိုရင်နားလဲအောင်လို့ရမလဲအရင်ကဖြင့်တရားဓမ္မတို့သိရောဥမာမဲ့ဝေငါလေးကဖြစ်ပြေရှုတာပါဆိုကြပါဘုရားဒါနဲ့ဝေငါသိเสียတဏှာသာလေးဒါနဲ့တဏှာနိရောဓဥပါဒနာနိရောဓဘဝနိရောဓဇာတိနိရောဓဇာမနာနိရောဓကိုနိဗ္ဗာန်ဖြစ်သေးဘူးအဲပရိသတ်ဘုရားနားရတဲ့ပုဂ္ဂိုလ်ကြတော့အော်တဏှာချုပ်ရင်နိဗ္ဗာန်ဒါဘာနားလေလေဒီလေးပဲယူတာပါလေပရိစ္ဆေသမုပ္ပါနားလေတဲ့ပုဂ္ဂိုလ်ကတဏှာချုပ်ရင်နိဗ္ဗာန်လို့ပြောတာဟုတ်ပုံနားကနားလေဘူးဒိဋ္ဌိခံနေလို့ဒီဥတ္တနာဥပါဒံချုပ်တဲ့ပုဂ္ဂိုလ်ဘယ်သွားဖြစ်တယ်လို့မေးတာလေဒါဘာနားလေလို့ဆိုတာသိလားဘာနားလေပါလေပရိစ္ဆေသမုပ္ပါလည်းနားမလဲဒိဋ္ဌိကရောမပြုတ်နားမလဲမဟုတ်ဘူးသဘောကျလားပရိစ္ဆေသမုပ္ပါဒ
ြုတ်ခဲနဲ့နိဗ္ဗာန်သဘောမကျဘူး။သဘောပါကြ။ဒိဋ္ဌိမပြုတ်ခဲနဲ့အဲ့ဒါကြောင့်ခင်ဗျားတို့ရှင်းမှုမြင်ရင်ဒိဋ္ဌိရှင်းတယ်။ရှင်းမှုမြင်ရင်အဲ့ဒီရှင်းမှုပြတ်မှုနှစ်ခုစလုံးမြင်ရင်သက္ကရာဥစ္စေတာရှိသေးရဲ့။အဲ့မရှိဘဲနဲ့ရှိသွားလို့ရှင်းဖြစ်ပြက်မြင်ဖြစ်ပြက်မုန်းဖြစ်ပြက်တွေဆုံးသွားလို့ရှိရင်ဘာခေါ်ကြမလဲ။အဲခင်ဗျားတို့ကြားတယ်လေသင်ထားလို့ဆရာဘုန်းကြီးကသင်ထားလို့ခြေစည်းတွေအများကြီးပြုထားလို့ခင်ဗျားတို့ကြောက်မှာတော့ဒါကကျွေးရှင်းလို့ပုံနာမှာရှင်းရမရှင်းဘူး။ဒနာမနာရင်းရှိတဲ့ပုဂ္ဂိုလ်ဘယ်သွားဖြစ်ဆုံးကိုမေးတာ။ဒီလိုသိတယ်မရဘူးကွာဘုရားခြေလိုက်။ဒါပြီးဘယ်မှမမြင်တော့ဘူးလားလို့မေးလိုက်ကြတယ်။ဒီလိုသိတယ်မရဘူးကွာ။ကဲဥပ္ပါမောက်ခဲ့နေတော့ဖြစ်ဘယ်လိုကြောင့်ဘုရားတော်အပြေခဲ့နေပါလိမ့်လို့ဆိုတော့အမေကလည်းမမှန်ဘူးအမေကသတ္တရနဲ့မေးလိုက်တစ်ချက်အုတ်စေရနဲ့မေးလိုက်တစ်ချက်ဣကိစ္ဆရသတ္တရနဲ့မေးလိုက်တစ်ချက်အမရာဝိကေကဒိဋ္ဌိနဲ့မေးလိုက်တာကတစ်ချက်ဒိဋ္ဌိလေးနဲ့မေးတော့ဒိဋ္ဌိနဲ့ဖြေတယ်ဒိဋ္ဌိနဲ့နိဗ္ဗာန်နဲ့တခြားကြီးမနေဘူးလားအဲ့ဒီကဘယ်လိုမှတည်းစဉ်းစားပါလားတဲ့ဩဒိဋ္ဌိရှိလို့နိဗ္ဗာန်မရတာပဲဘယ်နဲ့မှကြံဒိဋ္ဌိရှိတော့နိဗ္ဗာန်မရတာပဲဆိုတာသိကြကြဒါကြောင့်ဘုရားဓမ္မတွေတရားဟောတာလည်းအခု၄နှစ်ကွာကတ်နေပါပြီခင်ဗျားတို့ဖျားအယူယူကြပါဘယ်နဲ့ကြံဖျားအယူယူကြကြမ်းပါလို့ပြောတယ်ဖျားအယူကဘာပါလဲဖြစ်ပြနေတဲ့အမြင်မှာဘုရားယူတော့အဲ့ဒီဖြစ်ပြနေတော့ဘာကြီးရုံသနာမနာဒိဋ္ဌိတွေတော့ဘာဖြစ်ရုံနိဗ္ဗာန်ရောက်တယ်ဆိုတာခင်ဗျားတို့ကဒိဋ္ဌိကျင်လို့ဟိုပုဂ္ဂိုလ်ကတော့ဖြစ်ပြနေတဲ့နေရာရှင်ခဲအမြင်ဆိုတာတတိတော့ကျင်တာဗာရဲတဲ့အဂိဝိသကတို့တော့ဒီမြင်တဲ့ပုဂ္ဂိုလ်ပဲမြင်တော့ဘာကျေးဇူးရှိုံမေးရတယ်သနာမနာဒိဋ္ဌိဆုတ်ကကျေးဇူးရှိတယ်လို့ခင်ဗျားဖြေလိုက်ကနာမနာဒိဋ္ဌိရှိတဲ့ကိုဖယ်သွားဖြစ်တယ်ဆိုတော့ဥပအောင်ဒါဗာရိဋ္ဌိနဲ့မေးမပြစ်တော်ဘူးလားလို့မေးရတယ်ဥစေရနဲ့မေးတယ်အဲ့ဒီတော့ဒိဋ္ဌိမပြုတ်ခိုင်းနေကြီးမေးနေတော့မင်းပရိစ္ဆေမူကနားလည်အောင်လို့သို့မဟုတ်ပရိစ္ဆေမူကနားလည်လို့ဆရာကြီးကွာပြီးဒီကလာမင်းသင်ဦးဓမ္မနိဗ္ဗာန်သဘောကျသဘောကျဒါရင်နိဗ္ဗာန်သဘောကျလို့ရေးရတယ်ဓမ္မလို့ဘာပြုတ်မှသဘောကျမယ်ဒိဋ္ဌိကြောင့်မှာပရိစ္ဆေကမူကသဘောကျမှာဆိုတဲ့ဒိဋ္ဌိကရှင်းလားသဘောပါကြဒဂရမရူဒံနဲ့ပုံနာကအရှင်ဘုရားတဲ့ဒီခုဒီပရိစ္ဆေကမူကနားလည်တဲ့ဆရာရှောင်းကိုယ်ပိုင်ဉာဏ်နဲ့လည်းမရဘူးကွာဒဂရမကနိဗ္ဗာန်ကိုကိုယ်ပိုင်ဉာဏ်နဲ့လည်းမရဘူးတဲ့နော်ဒါဖြင့်ပညာမရှိရင်တော့ဒီကဒါဖြင့်ပရိစ္ဆေသမုပ္ပါဒ်နားလည်အောင်လို့ဘုရားဆရာဘုန်းကြီးပြောထားတဲ့ခင်ဗျားတို့နားလည်ရည်လားဒါဖြင့်ပရိစ္ဆေသမုပ္ပါဒ်လည်းနားလည်ပါပြီဆိုတော့ပရိစ္ဆေသမုပ္ပါဒ်ထုတ်တာဘာခေါ်ရမလဲပရိစ္ဆေသမုပ္ပါဒ်ဖြစ်နေရင်ဒုက္ခသစ္စာပရိစ္ဆေသမုပ္ပါဒ်ထုတ်ရင်ခဲဒါဖြင့်ဝေနာလေးရှုလိုက်ဒုက္ခဝေနာလေးရှုလိုက်တာပေါ့ခန္ဓာရင်ကောင်းတဲ့ဝေနာလေးကိုဖြစ်ပြီးပြည့်တယ်လို့ရှုလိုက်တော့ဖြစ်ပြက်ကအနိစ္စရှုရတာနောက်ကဘာရှိတုံးတဏှာရှိတယ်ဆိုကြပါလို့တဏှာနိရောဓနိဗ္ဗာန်မဖြစ်ဘူးလားဥပါဒနာနိရောဓနိဗ္ဗာန်ဇာတိနိရောဓအကုန်နိဗ္ဗာန်ဖြစ်နေတော့ဒကာဓမ္မတွေနိဗ္ဗာန်ကဆူတောင်းအလုံးလားဖြစ်ဖြစ်ရှိရတဲ့အလုံးလားအဲကောင်းရင်တော့ကောင်းပါသူမရှိတော့မရဘူးသဘောပါကြဒါကြောင့်ဘုန်းကြီးတို့ဒကာဓမ္မတွေဒီဒကာဓမ္မတို့အာလုံးဖြစ်တဲ့အလုံးလုံးကနိဗ္ဗာန်ရတာဒီကြော်လုံးမလို့ရေနိဗ္ဗာန်မရဘူးဆိုတာသိကြဘူးလားဒါနဲ့ဘုံနာကသူညာဆုံးပါပြီဆိုတော့နိဗ္ဗာန်သူသဘောကျဘုံနာသဘောမကျဘူးဒီကြော်ဓမ္မတွေကတော့ဒနာမနာဒိဋ္ဌိထုတ်တဲ့ပုဂ္ဂိုလ်သူကဘယ်သွားလို့မေးတော့ဘုန်းကြီးတို့ကဖြေနိုင်ရဒီကြော်ဓမ္မတွေဒနာမနာဒိဋ္ဌိဆိုရင်ဒုက္ခထုတ်တာပေါ့ခင်ဗျာဒုက္ခထုတ်တာပါခေါ်မယ်အဲဒီတော့သဘောကျတယ်ဒိဋ္ဌိထုတ်တဲ့ပုဂ္ဂိုလ်မို့ဘုံနာကဒိဋ္ဌိထုတ်တဲ့ပုဂ္ဂိုလ်မို့လို့သဘောကျမရဘူးရှင်းရဒါပြန်ဒကာဓမ္မတို့ဒီတရားကမှာသတ္တရာဥစေရာပြုတ်အောင်ဖြစ်ပြမြင်မှပြုတ်တယ်သတ္တရာဥစေရာပြုတ်တယ်ဒီဖြစ်ပြမြင်ပ
ာချုပ်မယ်တဏှာမာနတွေချုပ်မယ်ရမ်းစေလည်းမရဘူးဖြစ်ပြနေရင်ဘာချုပ်မယ်တဏှာမာနတွေချုပ်တဲ့ပုဂ္ဂိုလ်ဘယ်သွားလို့မေးရင်လည်းဖြေကြမယ်ဒီကရမတွေအနိဗ္ဗာန်သွားတယ်ဟိုဘုရားဘယ်သွားမှန်းကိုမသိဘူးသဘောပါလားဒါပြန်ဒီကရမတွေဒီတရားကမဆုံးဘူးနိုင်ရသိနေတယ်နော်ဒါကြောင့်ခင်ဗျားတို့ဒီဖြစ်ပြအဆုံးမှာဥမာရှေ့ပိုင်းကဖြစ်ပြနောက်ပိုင်းကမဲသဘောကြသေရာကမူရသစ္စာချုပ်တာကနိရောဓသစ္စာဒါပြန်ဝေဒနာလေးတစ်ခုရှိသည်ဒုက္ခဝေဒနာလေးပေါ်လာရင်ခန္ဓာကိုယ်ကလိုက်ရှိလာဖြစ်ပြင်းပြဘူးလားဖြစ်ပြင်းရှိလိုက်ကြတယ်ကဘာရှင်းသွားလဲသက္ကောရှိတဲ့ရှင်းသွားပြီရှင်းသွားတော့ဟုတ်ဖြစ်ပြကဖြစ်ပြဟုတ်လားရှုတာဒီမှာကဘုရားကလုံးနေရင်မနဲ့ဖြေကြအေးတဏှာနဲ့ဒီဒီကသစ္စာကရောတည်သွားမတည်သေးဘူးလားဒါဖြင့်မနောက်ကနေပြီးကဏ္ဍဝရလာနေနေရအဲ့ဒါသမှုရသစ္စာသေးရန်ဖြစ်သေးဘူးလားဒါဖြင့်ကဏ္ဍဝရကကံလေးထုတ်သွားတော့ဇာတိဇရာမရဏတွေရောလာနေနေရအဲ့ဒါကသစ္စာဆုံးဒါဖြင့်ဒီကတော့ဖြစ်ပြကဒုက္ခသစ္စာရှုတာကသေးတာကအဲဒိဋ္ဌိနဲ့ကကဏ္ဍမာနတွေကုံသေးတာဒီဒိဋ္ဌိသေးလို့ဇာတိကရမဏချုပ်တော့ရောက်ဒိဋ္ဌိသေးမှနိဗ္ဗာန်ရောက်သည်ရှင်းရလားကဲဒီနေ့ဒီရင်တော်ပါဦး